ဟိုနေ့2568နှစ်မြန်မာတက္ကသိုလ် 1386 ခုနှစ်ခရစ်နှစ် 26 ရက်နာလ 2024 တနင်္ဂနွေနေ့ရန်ကုန်တိုင်းတကုံမြို့တိတောင်ပိုင်းမြို့နယ်မှတ်တရ၄ရက်ွယ်ရှူဝဝင်းကျောင်းမုတ်ကိုဝတ္တနာဓမ္မရိပ်သာရေးတွင်စီရင်ခြင်းပါပြုလုပ်အပ်သည်ခန္ဒီရဒိဋ္ဌံဝင်ဓမ္မတပင်တရားစခန်းဘွဲတော်ဤဒီကနေ့6ရက်မြောက်သည့်ညနေချင်းချိန်ခါကာလသမယတွင်ကြွရောက်တော်မူလာကြကုန်သောအလုံးသောဓမ္မမိတ်ဆွေယောဂီတို့စဉ်တရားနာပရိသတ်အပေါင်းတို့ကောင်းတို့အားကျေးဇူးပြုပေးမည်တရားတော်မြတ်ကကုသိုလ်ရှိလေစိတ်တည်ရှိလေတရားတော်ဗာတရားလေကုသိုလ်ရှိကိုယ်တို့ရှိလေจิตည်ရှိလေဆိုပြီးတော့မြတ်စွာဘုရားရှင်ကိုရုံမြတ်ကြီးဟောကြားဆုံးမထားတဲ့အဆုံးအမတို့ကိုအခြေခံထားပြီးတော့ကျေးဇူးပြုပေးသွားမှာဖြစ်ပါလေ။အဲတော့ကုသိုလ်နဲ့ပတ်သက်ပြီးတော့အာလုံးသောဓမ္မမိတ်ဆွေယောဂီတို့ဆင်အပေါင်းတို့လည်းပဲသိရှိပြီးသားဖြစ်ပါလေ။ကုသိုလ်ဆိုတာကတော့ကုသိုလ်ဖြစ်ကြောင်းကုသိုလ်ဖြစ်ကြောင်းတရားတွေကုသိုလ်ရနိုင်တဲ့ကုသိုလ်ဖြစ်ကြောင်းတရားတွေပုံညာကရိယာဝတ္ထုကုသိုလ်ဖြစ်ကြောင်းတရားတွေအလုံး10မျိုးရှိတယ်ဆိုတာလည်းပဲယောဂီတို့စဉ်ဒီအလုံးသိပြီးသားဖြစ်ပါတယ်အဲ့ဒီ10မျိုးတွေကနေပြီးတော့ပထမဦးဆုံးကုသိုလ်ဖြစ်ကြောင်းတရားကုသိုလ်တရားကတော့ဌာနကုသိုလ်တဲ့ဘာကုသိုလ်တွေလဲဌာနကုသိုလ်ဆိုတာကတော့ပြီးကံလိုက်ရရင်လည်းပဲတော်ကောင်းများဤဌာနကုသိုလ်ရတယ်လူတန်းလိုက်ရရင်လည်းပဲကုသိုလ်ရတယ်စွန့်ကြေးရရင်လည်းပဲကုသိုလ်ရတယ်စွန့်ကြေးပြီးကံလူတန်းခြင်းဖြင့်ရနိုင်တဲ့ကုသိုလ်ကိုဘာကုသိုလ်လို့ခေါ်ဌာနကုသိုလ်ပါဗျာအဲ့တော့စွန့်ကြေးရတယ်ပြီးကံရတယ်လူတန်းရတယ်ဆိုတော့ဒီဌာနကုသိုလ်ကိုပြောရင်တော်ကောင်းများသည်ပဲဆိုင်ဝေကြီးအကုန်ကြခံပြီးတော့ပရောကောင်းများလူမတန်းမှသာသနာပြုမှသာလျင်ကုသိုလ်တွေမရကြမှလားရကြမှာရကြမှာအဲ့ဒီလိုပရောကောင်းများ၏လူတန်းပေကံစွန်ကျဲသည့်အတွေ့အကြုံအာယုံစွမ်းနေလူတန်းညရဲနေစွမ်းနေလူတန်းညရဲအဖျော်ရည်တွေလူတန်းညရဲစသည်ဖြင့်မိမိတို့ကြောင်းတိုင်းနဲ့ပတ်သက်ပြီးတော့ကိုတက်နိုင်တဲ့အလူကိုကိုရည်မှန်းထားသည့်အတိုင်းလူတန်းညရဲကျောင်းကြီးအတွက်ရည်မှန်းပြီးတော့လူရန်နေနဝကမ္မဓမ္မပူဇာလူရန်နေဘာပဲလူလူအဲ့ဒီလိုလူရန်နေအတွက်ကြောင်းရသွားတဲ့ကုသိုလ်ကိုဘာကုသိုလ်လဲဒါနကုသိုလ်လို့ဒီလိုမှတ်ရမယ်နောက်ဒုတိယသရောကောင်းမြတ်ကြီးရတဲ့ကုသိုလ်ကယောဂီသရောစင်နေသည်နေစင်နေအမြာတရဏဂုံသုံးပါးနှင့်တကွအင်္ဂါ၉ပါးနှင့်ပြည့်စုံသောသီလတွေကိုတဲ့ခံယူကျင့်သုံးစောင့်တည်သည့်အတွက်ကြောင်းရသည့်ကုသိုလ်ကတော့ဘာကုသိုလ်လဲသီလကုသိုလ်နောက်တော့ကောင်းမြတ်ရေတတိယရတဲ့ကုသိုလ်ကြတော့ဘာကုသိုလ်လဲဘာဝနာကုသိုလ်ဘာကုသိုလ်လဲဘာဝနာကုသိုလ်ပါဗျာဘာဝနာကုသိုလ်တဲ့ဘာဝနာကုသိုလ်ဆိုတာကတော့တော်ကောင်းမြတ်ရေတရားအလုံးအားထုတ်တဲ့ကုသိုလ်အဲ့ဒီကုသိုလ်ကိုဘာကုသိုလ်လို့ခေါ်မလဲဘာဝနာကုသိုလ်ပါပဲအဲ့ဒီဘာဝနာကတော့တမထဘာဝနာဆိုတာလည်းပဲမရှိဘူးလားဝိပဿနာဘာဝနာဆိုတာလည်းမရှိဘူးလားဤတော်ကောင်းမြတ်ဤတမရိယအောင်ကြိုးစားအထောက်ရင်ဘာဘာဝနာလေတမထဘာဝနာအဲ့တော့ဝိပဿနာဉာဏ်ဤရအောင်နိဗ္ဗာန်ရအောင်ကြိုးစားအထောက်ရင်ဘာဘာဝနာဝိပဿနာဘာဝနာဆိုပြီးတော့ဘာဝနာဘယ်နှမျိုးနှမျိုးရှိတယ်အဲ့တော့တော်ကောင်းမြတ်ပေးရွတ်တယ်ပဋ္ဌာန်းရွတ်တယ်မေတ္တာပို့တယ်ဒါတွေကလည်းပဲဘယ်ဘာဝနာလဲပါလို့လဲဆိုရင်တမထဘာဝနာလို့ဒီလိုမှတ်ရတယ်တော်ကောင်းများကခန္ဓာဉာဏ်စိုက်ပြီးတော့အနေစာလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာလို့ခေါ်တဲ့လက္ခဏာ၏သုံးပါးတင်ပြီးတော့ရှုတဲ့ဝိပဿနာကုသိုလ်ကိုတော့ဖြင့်အဲ့ဒီဝိပဿနာအလုပ်ကိုတော့ဖြင့်ဝိပဿနာဘာဝနာပါလေလေအဲ့တော့တမထဘာဝနာပဲပွားပွားဝိပဿနာဘာဝနာပဲပွားပွားတော်ကောင်းများအဲ့ဒီတော့ဘာဝနာလို့ဘာဝနာလေးပဲတော်ကောင်းများကမှတ်သားကြရမှာဖြစ်တယ်အဲ့တော့ဘာဝနာကုသိုလ်တဲ့ဒါနကုသိုလ်ရေသီလကုသိုလ်ရေဘာဝနာကုသိုလ်နောက်နံပါတ်၄ကုသိုလ်ကဘာကုသိုလ်လဲဆိုရင်အပ္ပစာယနာကုသိုလ်တဲ့ဘာကုသိုလ်လဲလဲအပ္ပစာယနာကုသိုလ်ပါဗျာ
အပစာယနာကုသိုလ်ဆိုတာကယောဂီချင်းချင်းကိုယ့်ထက်အသက်ကြီးတဲ့ယောဂီတွေပါလာတယ်ကိုယ့်ထက်ဂုံကြီးတဲ့ယောဂီတွေပါလာတယ်အချင်းချင်းအသက်ကြီးရင်လည်းပဲတဲ့မယူတည်ကြတာလားယူတည်ကြတာမယူတည်ကြပါဘူးယူတည်ကြတယ်တဲ့တချို့ကြတော့အသက်မကြီးပေမဲ့လို့ဂုံကြီးလို့ယူတည်ရတာပေါ့ဥပမာအဖြစ်တန်ဃာရောအရှင်သူမြတ်ဒီဆိုရင်ကိုယ့်ထက်သိက္ခာကြီးရင်ယူတည်ရတယ်လေးစားရတယ်ဆရာလေးတွေဆိုရင်လည်းပဲကိုယ့်ထက်သိက္ခာကြီးရင်အချင်းချင်းယူတည်လေးစားရတယ်ဆရာလေးတွေတန်ဃာရောအရှင်သူမြတ်ဒီကြတော့အသက်ကအဓိကမဟုတ်ဘူးသိက္ခာကအဓိကဝါကအဓိကကိုယ့်ထက်အသက်ကြီးရင်ယူအသက်ကြီးရင်ကတော့ကိစ္စမရှိဘူးတဲ့သိက္ခာကြီးရင်တော့ကိုယ်ကယူတည်ရတယ်လေးစားရတယ်အဲ့တော့အတ္တိကဂုံဝါကြီးမားတဲ့ပုံကိုယ်ဒီကိုယွယွတီတီဆက်ဆံရင်းလေးလေးဆန်းဆန်းဆက်ဆံရင်းရတဲ့ကုသိုလ်ကိုဘာကုသိုလ်လို့ခေါ်လဲ။အဲကိုယ့်ထဲအတ္တကြီးတဲ့ပုံကိုယ်ကယွယွတီတီလေးလေးဆန်းဆန်းဆက်ဆံတာနဲ့ကိုယ်တော်ကောင်းမြတ်ရဲ့အပ္ပဆိုင်တဲ့ကုသိုလ်ရတာ။ဒါပစံတပြားမှမကုန်မဲနဲ့ကိုယ်အဖို့ဘွားအရွယ်ပဲဖြစ်စေကိုယ့်ထဲကြီးလို့ဖြစ်စေအကိုတိုင်းအကိုအမတိုင်းအမသတိဖြင့်တော်ကောင်းများကယိုယိုတီတီလီလီဆန်းဆန်းနဲ့ဆက်ဆံရင်ရတဲ့ကုသိုလ်ပါကုသိုလ်အေးကုသိုလ်ဘယ်နှမျိုးရှိသွားပြီနံပါတ်1ကပါကုသိုလ်ဒါနာကုသိုလ်နံပါတ်2ကသီလကုသိုလ်နံပါတ်3ဘာဝနာကုသိုလ်နံပါတ်4ပါးဆိုင်နာကုသိုလ်တဲ့နံပါတ်5တဲ့ဝိညာဝိသကုသိုလ်ပါကုသိုလ်တဲ့အဲ့တော့ဝိယဝစ္စကုသိုလ်ဆိုတာကတော့ယောဂီများသိပြီးသားဖြစ်တဲ့အတိုင်းဖရဝိယဝစ္စတရားဝိယဝစ္စတန်ခါဝိယဝစ္စမိမိတို့ဇွတ်နိုင်တဲ့များဝိယဝစ္စကုသိုလ်ယူကြတဲ့ဝိယဝစ္စကုသိုလ်ရှင်တွေမရှိဘူးလားရှိပါတယ်ဗျာအဲဝိယဝစ္စကုသိုလ်ရှင်တွေရှိတယ်ဦးဇင်းများចောင်းတိုက်မှာဆိုရင်ចောင်းသားတွေကဂုံလုံးအဲ့တော့ဦးဇင်းတွေကအကုန်လုံးကဒါဝိယဝစ္စဝိုင်းပြီးတော့ဆောင်ရွက်ကြတယ်အဲ့ဒီလိုဝိယဝစ္စတွေဝိုင်းဆောင်ရွက်တဲ့အခါကျတော့သူတို့လည်းပဲဝိုင်းပြီးတော့သာသနာပြုရမရောက်ဘူးလားဟုတ်ပါပါခင်ဗျာအဲ့တော့ကလေးတွေသူတို့နားလေတလောက်လောက်ကြားတယ်ဒီထဲမှာအဲလွဲတာချောတာတွေလည်းပါတယ်တဲ့သွားတာတွေလည်းပါတယ်ဒါတွေကတော့ကိုယ်ကအတတ်နိုင်ဆုံးသိခံနိုင်အောင်ကြိုးစားရတယ်အဲ့တော့သိခံနိုင်တဲ့ခါလည်းရှိသိမခံနိုင်တဲ့ခါလည်းပဲရှိသူတို့ရဲ့စိတ်ထဲမှာစိတ်ထားတတ်ရင်သူတို့မှာဘာကုသိုလ်တွေရတယ်အဲ့တော့တခါတည်းရန်ဦးဇင်းမြားကကုသိုလ်လုပ်တယ်ဆိုလို့ရှိရင်သူတို့ဘာဝိုင်းပြီးတော့ကဲဒါတွေကမင်းတို့ကုသိုလ်တွေလည်းပါတယ်ဘုံဘုံတပါတဲ့လူတာမဟုတ်ဘူးမင်းတို့ကလည်းပဲဝိယဝစ္စတွေဝိုင်းလုပ်သည့်အတွေ့အကြောင်းဝိယဝစ္စတွေဝိုင်းပြီးတော့ဆောင်ရွက်သည့်အတွေ့အကြောင်းဘုံဘုံကအခုလိုလူနိုင်တန်းနိုင်သာသနာပြုနိုင်တာဖြစ်တယ်မင်းတို့ကုသိုလ်တွေလည်းပါတယ်အားလုံးသာဓုခေါ်ကြဆိုပြီးတော့ဘုံဘုံကအဲ့ဒီလိုပြောနေရှိတယ်ဘုံဘုံလူတဲ့အလူကဘုံဘုံကကုသိုလ်ပြုလိုက်တယ်ဆိုလို့ရှိရင်ဒါဘုံဘုံတပါးတည်းနဲ့အဲသာသနာပြုလို့ရရဲ့လားမရပါဘူးခင်ဗျာအဲသူတို့လေးတွေကအဲကောင်းသည်ဖြစ်စီဆိုးသည်ဖြစ်စီဘုံဘုံနဲ့မှနေပြီးတော့ဘုံဘုံဆူလဲခံနောက်လဲခံပြောလဲခံရိုက်လဲခံအဲ့ဒီလိုအနစ်နာခံပြီးတော့အဲသာသနာပြုကြတဲ့ခါမှာဝိယဝစ္စကုသိုလ်တွေယူကြတဲ့ခါမှာသူတို့ရဲ့ကျေးဇူးတွေကလည်းပဲအများကြီးပါတယ်အဲ့တော့သူတို့လည်းပဲအဲဝန်တာနိုင်အောင်ဆိုပြီးတော့ဘုံဘုံကအဲတခါတည်းရန်ဘုံဘုံကုသိုလ်ပြုတာလေးတွေဆိုရင်သူတို့ကိုအဲ့ဒီလိုပြောလို့ရှိတယ်။အဲတော့ဒီကြောင်းတိုင်းမှာဘုံဘုံလှူတယ်ဆိုရင်မင်းတို့ကုသိုလ်တွေပါတယ်မင်းတို့ဝေယောစလှုပ်ထားတဲ့အဲဝေယောစလှုပ်လာခဲ့တဲ့တတ်တန်းမနေဘူးဆိုပြီးတော့ဘုံဘုံကအဲ့ဒီလိုပြောလို့ရှိတယ်။အဲ့ဒီတော့ဝေယောစကုသိုလ်ယူတတ်ရင်ဝေယောစကုသိုလ်အမြဲတမ်းရညနေဆိုလို့ရှိရင်ညနေတိုင်းညနေတိုင်းဘုရားရှိခိုးကြတယ်ဘုရားရှိခိုးရင်ဘုံဘုံကမြတ်သွားဖြင့်အမျှဝေတဲ့ထဲမှာတောင်မှသူတို့ပြုလုပ်တဲ့ဝေယဝစ္စကုသိုလ်တွေကိုထက်ထက်ပြီးတော့ဝေပေးတယ်တရိယာလို့ရှိရင်ကျောင်းသားတွေသူတို့ဝေယဝစ္စကုသိုလ်တွေလုပ်ကြတယ်အပင်မန်းတယ်ဆိုပြီးတော့ဝေယဝစ္စကုသိုလ်လေးတွေဒါအမျှဝေတဲ့ခါမှာထက်ထက်ပြီးတော့ဝေပေးလေရှိတယ်အဲ့ဒီတော့ပြောချင်တာကကိုတက်နိုင်သလောက်ဝိုင်းဝန်းပြီးတော့ကိုကြီးဆောင်ရွက်လိုက်တာဒီဘာကုသိုလ်ရအဲ့တော့ယရနာသုံးပါးနဲ့ပတ်သက်ပြီးတော့ဖြစ်စီမိဘတွေဆရာသမားတွေနဲ့ပတ်သက်ပြီးတော့ဖြစ်စီကိုတတ်နိုင်တယ်လို့ပရောကောင်းများရဲ့ကုညီရင်ဘာကုသိုလ်ရတာဝိယဝစ္စကုသိုလ်ရတာအဲ့တော့တချို့ကပစ္စံတွေကုန်ကြခံပြီးတော့လှူနိုင်တဲ့ပုဂ္ဂိုလ်ကြီးရှိတယ်တချို့ကြတော့အဲ့ဒီလိုမလှူနိုင်ဘူးမလှူနိုင်တဲ့အခါကျတော့ကိုလည်းကုသိုလ်ပါဝင်နေတယ်ဆိုရင်ဒါဝိယဝစ္စဝိုင်းပြီးတော့ကုကြတာတွေမရှိဘူးလားရှိပါတယ်ခင်ဗျာ
ေးအဲ့ဒီလိုကိုတတ်နိုင်သလောက်ကလေးဝိယဝဆကုသိုလ်ဒါပြုလုပ်တယ်လို့ဒီလိုဆိုလိုတယ်။ဟောစလို့တန်လင်ကတရားကြီးတယောက်ကအမြဲတမ်းပြောတယ်ပုံပုံအဲခိုင်းစားရှိရင်အမိန့်ရှိပါဖေရကုသိုလ်လေးချီးမြှောက်ပါဖေရကုသိုလ်ပေးစရာရှိလို့ရှိရင်ပုံပုံအာမနာပါနဲ့ဖေရဘုရားတပည့်တော်ကုသိုလ်ယူပါရစေဖေရအဲဘုရားတပည့်တော်ကိုချီးမြှောက်ပါဖေရသူတို့ကအမြဲတမ်းလျှောက်တယ်။အဲတော့ချီးမြှောက်တဲ့သဘောပါဖေရရတဲ့ဗီဒီယိုလို့ကုသိုလ်ပေးပါအောင်ဖေရဆရာတော်ကုသိုလ်ပေးစရာရှိရင်အမိတ်ရှိပါအောင်ဖေရဒီလိုလျှောက်လေရှိတယ်တချို့တော်တော်နားလေတဲ့တကားလေးအဲ့တော့ဘာသာရေးဟိုထဲထဲဝင်ဝင်လေ့လာထားတဲ့တကားလေးဆိုရင်အဲ့ဒီလိုလျှောက်တာလေးတွေလည်းတွေ့ရတယ်အဲ့တော့ဘုံဘုံခိုင်းစားရှိလို့ရှိရင်ရတဲ့ဗီဒီယိုလို့ချီးမြှောက်ပါဖေရကုသိုလ်ပေးပါဖေရဆိုတာမျိုးလေးတွေလိုအပ်လို့အဲ့ဒီလိုကိုတက်နိုင်တဲ့လောက်ကုညီရင်ဘာကုသိုလ်ရရဲ့ဝိယဝစ္စကုသိုလ်ရတယ်အဲ့ဒီတော့ဝိယဝစ္စကုသိုလ်ဒါမိမိတို့ကယူတတ်မယ်ဆိုရင်ဒါဝိယဝစ္စကုသိုလ်ရတယ်အေးအဲ့ဒီတော့ဝိယဝစ္စကုသိုလ်အခုဘယ်နှပါးရှိသွားပြီ5ပါးရှိသွားပြီဝိယဝစ္စကုသိုလ်ထီအောင်နောက်ပြီးတော့နံပါတ်6ပါးမြောက်ကဘာကုသိုလ်လဲပဋိဌာနကုသိုလ်ဘာကုသိုလ်လဲအတ္တိဒါနကုသိုလ်ဒါနကုသိုလ်ရေသီလကုသိုလ်ဘာဝနာကုသိုလ်အပ္ပစာယနာဝိယဝစ္စပဋိဒါန6ပါးရှိသွားပြီပေါ့ပဋိဒါနကုသိုလ်တဲ့ပဋိဒါနကုသိုလ်ဆိုတာပဋိဆိုတာကတော့မိမိထံမှာရောက်လာတဲ့ကုသိုလ်ကိုသရောကောင်းမြတ်ဤဒါနဆိုတာပေးလိုက်တာကိုယ်ထံရောက်လာတဲ့ကုသိုလ်ကိုသရောကောင်းမြတ်ဤပြန်ပေးတဲ့သဘောပေါ့ပြန်ပြီးတော့မျှဝေပေးတဲ့သဘောကိုဒါပဋိဌာနကုသိုလ်လို့ခေါ်တာအဲ့တော့အဲ့ဒါကိုအဖြောင်းပြောတော့ပဋိဌာနဆိုတာအမျှပေးဝေတဲ့ကုသိုလ်ပါကုသိုလ်တဲ့အမျှပေးဝေတဲ့ကုသိုလ်ယောဂီများကတရားအထုတ်တာပဲဖြစ်စီတရားနာထားတာပဲဖြစ်စီဝေယဝစ္စတွေဆောင်ရွက်တာပဲဖြစ်စီသီလတွေခံယူခြင်းသုံးစောင့်တည်တာပဲဖြစ်စီယောဂီများမှာဘာတွေရောက်လာတယ်လဲကုသိုလ်တွေရောက်လာတယ်အဲ့ဒီကုသိုလ်တွေရောက်လာကိုရောက်လာတာကိုပဋိလို့ခေါ်တယ်အဲ့ဒီရောက်လာတဲ့ကုသိုလ်တွေကိုသူများကိုမျှဝေပေးလိုက်တာအဲသူများကိုမျှဝေပေးလိုက်တာပေးလိုက်တာကိုဌာနလို့ခေါ်တယ်ပဋိဌာနဆိုတော့ကိုယ်ထံရောက်နေတဲ့ကုသိုလ်တွေကိုသူများကိုပြန်လဲပြီးတော့မျှဝေပေးတာအဲ့ဒီလိုမျှဝေပေးသည့်အတွေ့အကြုံတော်ကောင်းများကကုသိုလ်ထပ်ရတာဒါကိုပဋိဌာနကုသိုလ်ဘာကုသိုလ်လဲပဋိဌာနကုသိုလ်ပါဗျာဒါကြောင့်ဘုရားကုသိုလ်ပြုတိုင်းပြုတိုင်းယောဂီတော်စင်တွေအမျှမပေးရမှလားပေးရမှာအမြာပေးပေးဝေရင်ဘာကုသိုလ်ထပ်ရပဋိဌာနကုသိုလ်ထပ်ရတယ်အမြာမပေးဝေရင်ပဋိဌာနကုသိုလ်မရတော့ဘူးတဲ့အဲ့ဒီပဋိဌာနကုသိုလ်ကပစ္စံနေထပ်ကုန်သေးသလားမကုန်တော့ဘူးတတော်ကောင်းများကဒီလိုတရားနာထားလို့ဒီလိုသိပြီးတော့ပြန်ပြီးတော့အမြာဝေရင်အမြာဝေတဲ့အတွက်ကြောင့်ကုသိုလ်တစ်ခုထပ်တိုးတာအဲ့တော့ပဋိဌာနကုသိုလ်နောက်နံပါတ်9ကဘာလို့ပါတယ်လဲပတ္တနုမောဒနာကုသိုလ်ပတ္တနုမောဒနာကုသိုလ်တဲ့ပတ္တဆိုတာကတော့ပတ္တဆိုတာရောက်လာတာမိမိထံရောက်လာတာအနုမောဒနာဆိုတာကတော့ဝမ်းမြောက်တာပေါ့ဝမ်းသာတာပေါ့ပတ္တနုမောဒနာဆိုတာကမိမိထံမှာကုသိုလ်ရောက်လာမိမိထံမှာရောက်လာတဲ့ကုသိုလ်ကိုပေါ့ဝမ်းသာလိုက်တာဝမ်းသာလိုက်တာဝမ်းမြောက်လိုက်တာဘလို့ဝမ်းမြောက်တာလေလို့မေးရင်အခုဒီကနေ့ယောဂီသရောစင်တွေကအာယုံစွမ်းနေစွမ်းနေလှူဒန်းနေလှူဒန်းတဲ့အခါကျတော့လှူဒန်းပြီးတာနဲ့အမျှပေးဝေတယ်အမျှပေးဝေတန်ကိုယောဂီများမကြားလိုက်ဘူးလားအဲ့ဒီကြားလိုက်တယ်ဆိုတော့ကိုယ်ထံအဲ့ဒါကုသိုလ်ရောက်လာတာပေါ့အမျှပေးဝေတယ်ဆိုတာအမျှပေးဝေတယ်ဆိုတာသူ့ရဲ့ကုသိုလ်ကိုကိုယ့်ကိုဝေပေးလိုက်တာအဲ့တော့ကုသိုလ်အမျှဆိုတာသူကကိုယ့်ကိုသူ့ရဲ့ကုသိုလ်တွေကိုကိုယ့်ကိုမျှဝေလိုက်တာအဲ့ဒီမျှဝေလိုက်တဲ့အခါကျတော့အဲ့ဒီကုသိုလ်ဒီကိုယ်ထံရောက်လာတယ်ကိုကြားလိုက်တဲ့အခါကျတော့ကိုယ်ထံရောက်လာတယ်အဲ့ဒီရောက်လာတာကိုပတ္တလို့ခေါ်တာအဲ့ဒီရောက်လာတဲ့အခါမှာကိုကဝမ်းသာရင်အနုမောဒနာဖြစ်တယ်ဝမ်းမသာရင်အနုမောဒနာမဖြစ်ဘူးအဲ့ဒီရောက်လာတဲ့ကုသိုလ်ကိုကဝမ်းသာလိုက်ဩကောင်းလိုက်တာကောင်းလိုက်တာသူတို့အဲလှူချတန်းညသာသနာပြုကြတာဩဖျားဆာရှိတော့အရိယပေါင်းတော်ကောင်းတွေလျှောက်လန်းတဲ့လမ်းကိုအဲသူတို့လျှောက်လန်းနေတာပါလားအဲ့တော့တကယ်ကိုကောင်းမြတ်တဲ့အလုပ်တွေကိုလုပ်နေကြတာပါလားဆိုပြီးတော့ကိုယ်စိတ်ထဲမှာဝမ်းမြောက်တာကိုအနုမောဒနာလို့ခေါ်တာအေးအဲ့တော့သူများကအမျှပေးဝေရင်ကိုကဝမ်းမြောက်တယ်ဝမ်းမြောက်လိုက်တာနဲ့ကိုပဲကုသိုလ်ရသွားပြီပါဇက်ကထုတ်ပြီးတော့ဒါတို့ခေါ်မှမဟုတ်ဘူးဝမ်းမြောက်လိုက်တာနဲ့ကိုကုသိုလ်ရသွားပြီပါဇက်ကထုတ်ပြီးတော့ဒါတို့ခေါ်လိုက်တာကတော့ဘိုးတဘာဝကြတာပေါ့နော်
ဇက်ကနေပြီးတော့ထုတ်ပြီးတော့သူတော်ကောင်းများကသူများတွေကအမျှဝေတယ်ကုသိုလ်အမျှဆိုရင်ယောဂီတွေကသာဓုသာဓုသာဓုဆိုပြီးတော့ဒါကိုကနေပြီးတော့ဇက်ကနေထုတ်ပြီးတော့ပြောဆိုလိုက်တာသာဓုဆိုတာကတော့ကောင်းလိုက်တာကောင်းလိုက်တာကောင်းလိုက်တာလို့ပြောတာပဲကောင်းကောင်းနေစွာကောင်းနေစွာဆိုတာသာဓုဆိုတာကောင်းနေစွာလို့ဆိုလိုတာပေါ့အဲ့တော့ကိုကအမျှပြီးဝေအကောင်းနေဟုတ်ပြီအဲ့တော့ဝန်တာတယ်ဝန်တာတယ်ဆိုတာဒီလိုမျိုးသူတော်ကောင်းများအဲ့တော့ဝန်တာလိုက်တာနဲ့ကုသိုလ်ရတာဝမ်းမြောက်ဝန်တာဖြစ်ပြီးတော့ဝမ်းမြောက်ဝန်တာဖြစ်လို့သာဓုခေါ်တာအေးကောင်းနေကွာဆိုပြီးတော့သာဓုခေါ်လိုက်တာအဲ့တော့လုံရက်ကိုဒါထောက်ခံလိုက်တာကိုကဝမ်းမြောက်ဝမ်းသာနဲ့လက်ခံလိုက်တာကြိုဆိုလိုက်တာဒါကိုသာဓုခေါ်တာပေါ့အဲ့တော့သာဓုကလည်းတစ်ခါတည်းရမ်းခေါ်တာဂျန်နီကန်ဆရာတော်ကြီးကဟောဟောနေရှားတယ်မို့လားအဲ့တော့ပတ္တစာရီတို့ဒါကလည်းဒီလင်ကလည်းဆုံးအဲ့တော့မိဘနှစ်ပါးကလည်းအဲကွဲလွန်အနိစ္စယောက်ျားရှာလီတော့တတိဆိုသာဓုဂျန်နီကန်ဆရာတော်ကြီးဟောဟောနေခင်ဗျားတို့သာဓုရမ်းခေါ်တာလေအဲ့ဒီမှာလူ6ယောက်တည်တာကိုခင်ဗျားတို့ကသာဓုဝိုင်းခေါ်တယ်။တခါတည်းအတတိချတိုင်းတည်းသာဓုခေါ်တာကိုဗျာအကျင့်ကပါနေတော့ဘုမတော်တည်တည်ကြည်ကြည်သာအထုသာဓုတတိဆိုရင်သာဓုလုပ်ပြ။အဲ့ဒီလိုတခါတည်းရင်ကျတော့သာဓုတိုင်းသိမလွယ်ဘူးနော်။အဲ့တော့သာဓုခေါ်တယ်ဆိုတော့ဝမ်းမြောက်တာဝမ်းမြောက်တာအဲ့တော့ဝမ်းမြောက်ဝမ်းသာနဲ့မိမိတို့ကလည်းသဘောတူလိုက်တာကိုသာဓုခေါ်တယ်။သာဓုခေါ်လို့ရှိရင်ရတဲ့ကုသိုလ်ကိုပတ္တာနုမောဒနာကုသိုလ်ပြောပါတယ်လေ။ပတ္တာနုမောဒနာကုသိုလ်ပါဗျာ။သူများတွေကအမျှဝေရင်ကိုကသာဓုခေါ်တာ။အဲ့တော့အမျှဝေရင်ရတဲ့ကုသိုလ်ကပါတယ်လေ။ပတ္တိဒါနာကုသိုလ်သာဓုခေါ်ရင်ရတဲ့ကုသိုလ်ကြတော့ပတ္တာနုမောဒနာကုသိုလ်အမျှဝေရင်ပဋိဌာနကုသိုလ်သာဓုခေါ်ရင်အေးအဲ့ဒီလိုသာဓုခေါ်တဲ့ခံမှလည်းတချို့ကြတော့အာယပါယမြန်မြန်ဆိုင်ဆိုင်နဲ့သာဓုခေါ်တာမရှိဘူးလားရှိပါတယ်ဗျာအဲ့ဒီကြတော့ကုသိုလ်တွေလည်းအာယပါယမင်းရဘူးလားမရပါဘူးဗျာတချို့ကြတော့လည်းပဲတော်ကောင်းမြတ်ကြီးငိုက်ချင်စိမ့်နဲ့အိတ်ချင်စိမ့်နဲ့မခေါ်ချင်းခေါ်ချင်းခေါ်လိုက်တာတွေကမပါဘူးလားအဲ့ဒါလည်းမရချင်ရချင်နဲ့ရမှာပေါ့နော်အေးအဲ့ဒီတော့အဲ့တော့တော်ကောင်းမြတ်ကြီးဒီတရားကိုနာထားတဲ့အခါကျတော့ဩသာဓုခေါ်ရင်ကုသိုလ်ရတာပါလားလို့တော်ကောင်းမြတ်ကသိသွားပြီဆိုရင်သာဓုခေါ်ရတာတော်ကောင်းမြတ်ကြီးဒါပို့ပြီးတော့အာမင်ရဘူးလားအဲသာဓုခေါ်ရင်ကုသိုလ်ရတယ်အဲ့ဒါပတ္တန်မောဒနာကုသိုလ်လို့ခေါ်တယ်ကွဩကလေးတွေကိုပွားတာပြောပြပေးလို့ရတာပေါ့ပတ္တန်မောဒနာကုသိုလ်ဆိုတာရှိတယ်အဲ့ဒါသာဓုခေါ်မှရတာဝန်တာမှရတာသူများအလိုကိုကျင့်နှက်မှပိဋိဖြစ်မှဝန်တာမှရတာသာဓုခေါ်လိုက်တာနဲ့ရတာကွယ်ဆိုပြီးတော့ကိုကပြောပြအဲ့ဒီလိုပြောပြပြီးတော့ဩသာဓုခေါ်တာဟာပတ္တန်နုမောဒနာကုသိုလ်ပါလားလို့ပိုင်းပိုင်းနိုင်နိုင်သိထားရင်သူများအမျှဝေတာနဲ့ကိုကသာဓုကိုအာယပါယခေါ်တာအာယပါယခေါ်တာနဲ့အာယပါယကုသိုလ်ရတာအဲ့လိုမှမဟုတ်ဘဲနဲ့တော်ကောင်းများကစောစောကပြောသလိုမခေါ်ချင်းခေါ်ချင်းနဲ့အာနာလို့တော့ခေါ်ရင်တော့အာနာလို့ပဲရမှာပေါ့နော်ဒါကြောင့်သာဓုခေါ်ရင်လည်းပဲတည်တည်ချာချာမခေါ်ရမှလည်းခေါ်ရပါဘူး။အဲ့ဒါမှတည်တည်ချာချာကုသိုလ်ရမှာတည်တည်ချာချာကုသိုလ်ရမှာဒါသူတော်ကောင်းမြတ်ကြီးမတည်ရမှလားတည်ရမှာ။တည်ရမှာပါဘူး။တည်ရမှာပေါ့ဒါကုသိုလ်လုပ်တာပဲ။အဲ့တော့ကုသိုလ်အဲ့တော့ထက်ထက်တန်တန်နဲ့ကိုကသာဓုခေါ်ရင်ဆိုရင်ကုသိုလ်ကလည်းထက်ထက်တန်တန်ရတော့မှာပေါ့။အဲ့တော့မထက်မတန်နဲ့သာဓုခေါ်ရင်ကုသိုလ်လည်းပဲအဲ့ဒီလောက်ပဲရမှာပေါ့။အဲ့တော့ဒါတွေကတည်တည်ချာချာမှတ်သားထားရမယ်နာယူထားရမယ်ကြီးညူရမယ်အဲ့ဒီလိုနာယူကြီးညူပြီးရင်ကိုတက်နိုင်တဲ့လောက်တော့လိုင်းနာကျင့်သုံးနိုင်အောင်မကြိုးစားရမှလားကြိုးစားမှာပါဘုရားအေးအဲ့ဒီလိုကြိုးစားကြရမယ်ပတ္တနုမောဒနာကုသိုလ်ဆိုပြီးတော့အာလုံးဘယ်နှပါးရှိသွားလဲခုနှစ်ပါးရှိသွားပြီနံပါတ်1ကဒါနနံပါတ်2ကသီလနံပါတ်3ကဘာဝနာနံပါတ်4ကအပ္ပစာယနာနံပါတ်5ဝိယာဝစ္စာနံပါတ်6ပဋိဌာနနံပါတ်9ပတ္တနုမောဒနာနံပါတ်9ကပတ္တနုမောဒနာနောက်နံပါတ်8ကဓမ္မတဝနာကုသိုလ်ဘာကုသိုလ်တွေလဲဩတရားနာခွင့်ကြုံလို့တတော်ကောင်းများရေတရားလေးဝင်နာလိုက်တာဟောတရားလေးဝင်တရားနာခွင့်တချို့ဆိုရင်အလူလုံးတယ်ဆိုလို့ရှိရင်တချို့သောပုဂ္ဂိုလ်ကြီးကြတော့တတော်ကောင်းများရေတရားနာဖို့ကိုအဓိကထားတာဘာဖြစ်လို့တရားနာတဲ့ကုသိုလ်လေးလိုချင်တာတရားလေးသိချာနာခြင်းနာအဲ့ဒီလိုမျိုးပေါ့
အဲဟိုနေ့ကဒုက္ခိတာမိသားစုတွေဆိုရင်အဲ့တော့တခါတည်းရန်ဆိုရင်ဦးဇင်းတို့တန်ဃာတွေပဲပြင်တယ်ကွာကြံတဲ့လူတွေမဖိတ်တော့အဲ့တော့သူကဘာလျှောက်လဲဆိုရင်ဒီကမာကြီးတွေခွန်ဘိုးတပည့်တော်တို့ဘယ်သူမှဖိတ်မထားဘူးဗျာဘာဖြစ်လို့လဲဆိုရင်တပည့်တော်တရားအာယုံလေးယူခြင်းလို့ပါဗျာစီရီစီရောမျိုးတော်တွေရဆာတွေကိုဘယ်သူမှဖိတ်မထားဘူးဗျာဘာဖြစ်လို့လဲဒီတရားအာယုံလေးလူခြင်းလို့ပါဗျာတော်ဒီလိုလျှောက်တာတရားတည်တည်ချာချာနာခြင်းလို့ပါဗျာဘာဖြစ်လို့လဲဆိုရင်အလှလှုပ်တိုင်းအလှလှုပ်တိုင်းတော်ကောင်းမြတ်တရားအာယုံမရောက်နဲ့ကိုဧည့်သည်အတွက်အစင်မပြေပါမလားဒီဧည့်သည်အတွက်အစင်ပြေပါမလားနဲ့ဆိုပြီးတော့အဲ့ဒီဧည့်သည်အတွက်အာယုံပြုရတာနဲ့ကိုတော်ကောင်းမြတ်တရားအာယုံပြုလို့အဓိကကဧည့်သည်အဓိကလားတရားအဓိကဒါပေမဲ့အဓိကနဲ့တာမညာနဲ့လွဲကုန်ပြီလေလောကဝတရားကြီးကအဲ့လိုရှိတဲ့ခါလေအဲသူ့အတွက်ဆင်ပြေးပါမလားဟိုဟိုလူကမလာသေးဘူးလားဒီလူကမရောက်သေးဘူးလားအဲ့ဒီအတွက်ပူးထူနေတာနဲ့တော်ကောင်းမြတ်ရေဆက်ဘယ်လိုချလိုက်မှမသိဘူးအဲ့တော့ဟိုယူစရာပြောပြောနေရှိတယ်မို့လားအကျွေးတွေနဲ့ဟိုအလှပေးရတယ်လို့အမြယူတော်မူကြပါယူတော်မူကြပါခမညာလို့ဆိုတာဟိုကျွေးတွေရတယ်ရှိနေခါကျစိတ်ကပူးနေခါကျအမြကဲတော်မူကြပါခမညာစိတ်တွေရောက်ချင်ရရောက်ကုန်တာเนาะအဲ့လိုဖြစ်ကုန်တာအဲ့လိုတော့ရွာတွေမှာအလှပေးတယ်ရှင်ပြုတယ်ဆိုတာကရှိရှိမရှိရှိตาကြီးလာရင်ရှင်ပြုရတာအဲ့တော့တော့ရွာတွေမှာအဲ့လိုရှင်ပြုတာဆိုတာကတကယ်ကိုတသက်မှတစ်ခါရှင်ပြုဝဲဆိုတာတိချာလောက်ရတာဟုတ်အဲ့လိုလောရတဲ့ခါမှာตาအရွယ်ကြီးလာပြီဆိုရင် तू อ่ะအဲမဖြစ်ဖြစ်အောင်လောက်ရတာရှင်ပြုဝဲကြီးမလုံးနိုင်ရင်ဦးဇင်းတို့ပဲဒီမှာဆိုရင်ဒါသင်္ကန်းဘုပိဋ္ဌနာဆိုပြီးတော့ကိုနိစ္စရာလေးကိုပဲဖိတ်ပြီးတော့သင်္ကန်းဘုပိဋ္ဌနာဆိုတာမျိုးလောက်ရတာအဲ့လိုမဟုတ်ရင်တရားလုံးဖိတ်ရတာအဲဖိတ်စာတွေဘာတွေမလို့အတန်ချက်ဆက်နဲ့ပေါ်ထက်လိုက်တာဘယ်နေ့အဲလူအဲ့တော့ဟိုကျွေးမွေးအခမ်းမှာမယ်ဆိုပြီးတော့အတန်ချက်ဆက်နဲ့ပေါ်ထက်လိုက်တာဆိုတော့တရားလုံးကြွလာအဲအဲ့လိုမျိုးဆိုတော့အဲတောင်းကြီးတယ်တောင်းကြီးတယ်အဲ့တောင်းကြီးတဲ့ခါကျတော့ကို့မှာမရှိလေသူကဒါယဉ်ကျေးမှုဖြစ်နေတဲ့ခါကျတော့ဒါလှူရတာအဲ့တော့လှူရတဲ့ခါကျတော့ရှိလို့လှူရတဲ့သူကကိစ္စမရှိဘူးအကျွေးနဲ့လှူရတဲ့လူကစောစောစိတ်ကလည်းပူးနေတာဟုတ်ရေစက်တာချနေရတာဒီအကျွေးကငါဆာတော့မှဆာတော့မှဆိုတော့အမြဲကဲတော့မှုကြအဲ့ဒါဆိုတော့ဘုန်းကြီးကဘာပြောလို့ပြောရမှန်းသိဘူးရှိရတဲ့ငေါတုံကြီးနဲ့ဖြစ်တတ်တယ်ဦးဇင်းတို့ဘောရဘာသာရနော်အေးအဲ့ဒီတော့ဒါဆိုညာကေရောမူကြပါလို့တာနဲ့ဘယ်ရောက်တော့မှန်းမသိဘူးဓမ္မတဝနာကုသဓမ္မတဝနာကုသအဲ့တော့တရားနာရတဲ့ကုသဟာတန်ဖိုးဖြတ်လို့မရဘူးနော်အဲ့တော့စောစောကဒုက္ခတံမိသားစုတွေဒီလိုတရားလေးနာကျင်လို့ပါဗျာတပည့်တော်တို့ကအဲ့တော့အလူတွေများလာပြီဗျာဗျာတပည့်တော်တို့အလူတွေပြုခဲ့ပေါင်းများပြီဗျာလူတွေအဲတော်တော်ကိုပြုတ်ခဲ့ပါပြီဖေ။အဲ့တော့ဧည့်သည်တွေဘာတွေနဲ့ရာထူးတော်တို့တည်တည်ချာချာလုပ်ခဲ့ပါအောင်များပြီဖေ။ဒီတခါတော့ရာထူးတော်တို့တရားလေးအာယုံယူခြင်းလို့ပါဖေ။ဆိုတာဒါလည်းပဲအတုမယူရမှလားယူရမှလား။ယူရမှပါဖေ။အဲ့တော့လောကဝတ်တရားဆိုတာရှိတယ်။လောကဝတ်ကိုတော့ကြော်လို့မရဘူး။အဲ့တော့လောကဝတ်ဆိုတာကတော့ဒါမိမိတို့ဒါလည်းပဲရှောင်လို့မရဘူး။အဲ့ဒါဆိုတော့လောကဝတ်တရားအတိုင်းအဲတကယ်ကိုတင့်တင့်တယ်တယ်နဲ့အဲ့တော့ဟိုလူယိုဒီရှင်ယိုဒီဖြစ်အောင်တကယ်အလူပွဲကြီးတွေခင်္ဂနန္ဒာကြီးလှုပ်တဲ့ခါမှာပိယတ္တိဖိတ်ရတဲ့အဲ့ဒီလိုအလူမျိုးလေးပဲသူကလော်ကီလူသားဖြစ်နေတဲ့အတွက်ကြောင့်မလူရမှလားလူရမှလားလူရမယ်တဲ့အဲတခါတည်ရင်ကြတော့အဲ့ဒီလိုလူမတိသူမတိလေးကိုမိသားစုလေးတွင်ပဲအေးအေးစီစီလေးနဲ့တန်ဃာတော်ရှင်မြတ်တွေကိုပင်ပြီးတော့အဲတရားလေးကိုအာယုံယူပြီးတော့နားလဲရရင်အဲ့ဒီတရားနားလဲရတဲ့ကုသိုလ်ဟာတော့ကောင်းမြတ်ကြီးဘုဒ္ဓတာတွေအများကြီးရတဲ့အဲဒီတက်တလုံးလိုက်နာကျင့်သုံးစရာတွေပါတယ်တသံတရာလုံးလိုက်နာကျင့်သုံးစရာတွေပါတယ်အဲ့ဒါကြောင့်အဲဒီတရားနာရတဲ့ကုသိုလ်ဟာတန်ဖိုးဖြတ်လို့မရနိုင်ဘူးဒါကြောင့်အဲ့ဒီလိုတရားကိုအေးအေးစီစီနာလို့ရနိုင်တဲ့အလှမျိုးလေးလည်းပဲဒါမလုံးတင်လားလုံးတင်လားလုံးတင်တယ်ဓမ္မတဝနာကုသိုလ်ဆိုပြီးတော့အဲဘယ်နှပါရှိသွားပြီ10ပါရှိသွားပြီဓမ္မတဝနာဓမ္မဒေသနာနမကုကိုဘာမြောက်ကဓမ္မဒေသနာဟောတရားဟောတဲ့ခါကျတော့လေကုသိုလ်မရဘူးလားမရပါဘူးတရားဟောရင်လေကုသိုလ်ရတယ်တရားဟောတဲ့ဒါတရားဟောတဲ့ကုသိုလ်ဟာအမတဒါနလို့ခေါ်တာပေါ့မတရားနိဗ္ဗာန်ကိုပေးလှူတာ ਨੇ အတူတူပဲတရားဟောတဲ့ကုသိုလ်ကလည်းအလိုအမတမှဒါမောင်မြတ်တဲ့ကုသိုလ်ပဲဓမ္မဒါနအမတဒါနဒီလိုမျိုး
အမတဌာနဆိုတော့မတ္တဆိုတာကပါဠိစကားလုံးပေါ့မတ္တဆိုတာပါဠိမြန်မာလိုတော့တည်တယ်လို့အဓိပ္ပာယ်ရတယ်မတ္တဆိုတာပါဠိမြန်မာလိုတော့ပါလေလေတည်တာအမတ္တဆိုတော့ပါလေလေမတည်တာပေါ့မတည်တဲ့နေရာဆိုတာတခြားလားနိဗ္ဗာန်လားနိဗ္ဗာန်ပါဗျာအမတ္တဌာနဆိုတာမတည်ရာနိဗ္ဗာန်ကိုပြီးလူရရောက်တယ်တဲ့တရားဟောပြီးတော့သာသနာပြုတာဟာအမတ္တဌာနဓမ္မဒါနတရားကိုပြီးလူရလဲရောက်တယ်အမတ္တဒါနမတည်ရာနိဗ္ဗာန်ကိုလည်းပြီးလူရရောက်တယ်ဒါကြောင့်တရားလူရတဲ့အလူဟာအလွန်အင်မတန်မှမုံမြတ်တယ်ဒါလေးကိုပြောတာအဲ့တော့မိမိတို့ကအခုဓမ္မဒါနဓမ္မပူဇာအဖြစ်လူရတယ်ဆိုတော့လည်းပဲဒါတီကုသူတွေပါသွားတယ်ဒီလိုပြောရမှာပေါ့အဲ့တော့ဓမ္မဒါနတရားအလူဆိုတာကလည်းပဲအလွန်အင်မတန်မှမုံမြတ်တယ်အဲ့ဒီဓမ္မဒါနတရားအလှူနဲ့ပတ်သက်ပြီးတော့လည်းပဲဥစ္စလို့အဲတရားတွေဟောခဲ့ပို့ပါတယ်ဓမ္မဒါနတရားအလှူဆိုတာမိမိတို့ဘယ်လောက်ထိအောင်မုံမြတ်တယ်လဲဆိုရင်ဥစ္စမြအခုရွှေရကုံစီရီတော်မြတ်ကြီးတီထားကိုွယ်မယ်ရွှေရကုံစီရီတော်မြတ်ကြီးကိုဥပမာအဖြစ်တယောက်ထဲလှူနိုင်တယ်ပဲထားထားဘယ်လိုပဲဖြစ်ဖြစ်ရွှေရကုံစီရီတော်မြတ်ကြီးကိုတီဆောက်ပြီးတော့လှူမယ်ဆိုရင်ကုသိုလ်တွေအများကြီးမရဘူးလားမရပါဘူးခင်ဗျာရတယ်ဒါပေမဲ့လို့တော်ကောင်းမြတ်ကြီးတရားအလူပေးလူတာနဲ့ရွှေကုံစီရီတော်မြတ်ကြီးကိုလှူဒန်းတာနဲ့နှိုင်းရှင်ကြည့်မယ်ဆိုရင်တရားအလူပေးလူရတဲ့ကုသိုလ်ဟာရွှေကုံစီရီတော်မြတ်ကြီးကိုတီထားကိုးကွယ်ရတဲ့အလူထက်ပိုမြတ်တယ်။ရွှေကုံစီရီတော်မြတ်ကြီးကိုလှူရတဲ့အလူထက်ဘယ်လူကပိုမြတ်လဲ။တရားအလူကပိုမြတ်တာ။တရားအလူကပိုမြတ်တာ။ဇေတဝန်ကျောင်းကြီးဆောက်ပြီးတော့လှူရတဲ့ကုသိုလ်ဟာမများဘူးလား။ဟိုဇေတဝန်ကျောင်းဆိုတာဘုရားကိုတော်တိုင်သရင်သုံးတာဖြစ်သည့်အတွက်ကြောင့်နဲ့မြတ်စွာဘုရားကိုတိုင်သရင်သုံးတယ်ရဟန္တာရှင်သူမြတ်ကြီးတွေကိုတိုင်သရင်သုံးတယ်ဆိုတော့အဲ့ဒီလိုဇေတဝန်ကျောင်းကြီးဆောက်လှူရတာကုသိုလ်တွေပဲနည်းမလဲဒါပေမဲ့လို့အဲ့ဒီဇေတဝန်ကျောင်းကြီးဆောက်လို့လှူဒန်းရတဲ့ကုသိုလ်ထက်တရားလှူရတဲ့ကုသိုလ်ကပုံမြတ်တာအေးဒါကြောင့်ဒါကိုတန်နိုင်သလောက်တရားအလူပြီးလူကြတာဆိုတာဒီလူအကျိုးတရားတွေကိုသိပြီးတော့ပြီးလူကြတာဖြစ်တယ်။ဒါကြောင့်သဗ္ဗဒါနံဓမ္မဒါနံစိနာတိအလူအလုံးထဲမှာတရားအလူကအသာဆုံးပဲဒီလူပြောတာ။အေးအဲ့ဒီတော့အဲဓမ္မသဝနာဓမ္မဒေသနာကုသိုလ်ဓမ္မဒေသနာကုသိုလ်တရားဟောရတဲ့ကုသိုလ်ဆိုတာကိုသိသမျှကိုတတ်သမျှသူများကိုသင်ပြပေးတယ်ဟောပြပေးတယ်ပြောပြပေးတယ်စာချပေးနေတဲ့ဘုန်းကြီးတွေဆိုရင်လည်းပဲဒါဒီကုသိုလ်တွေပဲဓမ္မဒေသနာကုသိုလ်တွေပဲစာချပေးနေတဲ့ဆရာတော်တန်ဃာတော်ရှင်သူမြတ်ကြီးဆိုတာဘာကြောဘွဲမှာမပါဘဲနဲ့ဒါဒီကုသိုလ်တွေရတာဒါအလွန်မုံမြတ်တဲ့အလုံးသားပဲကဘာကြီးမှာဒါအခုမြန်မာပဲကြံတော့တာအဲ့ဒီလိုဆရာကောင်းတမားကောင်းဆိုတာကဘာကြီးမှာမရှိတော့ဘူးအဲ့တော့ဒီနေ့ခေတ်ကအကုန်လုံးဒါတကဘာလုံးမှာပတ်စံနေပဲသွားကြတာဆိုတော့အခုအာပတ်စံမှာမပါဘဲနဲ့အပင်မခံဆင်းရဲခံပြီးတော့အမိုက်ခံပြီးတော့စူလိုက်ငေါလိုက်ကျိန်းလိုက်မောင်းလိုက်ဆိုတာကစာချဘုန်းကြီးတွေပဲကြံတော်တယ်။စာသနိုက်ကဆရာတော်ကြီးဆိုတာတကယ်သာသနာစိတ်တက်အလုံးအင်မတန်မှဖြူစင်နဲ့ဖြောက်မှတ်တဲ့ဆရာတော်ကြီး။အဲ့တော့အဲ့ဒီလိုဆရာတော်ကြီးဟာတကယ်ကတော့လောကအနေနဲ့ပြောရင်ကတော့ဘာကြောဘွဲမှမရဘူး။ဒါပေမဲ့လို့သူတို့ကကြောဘွဲထဲပို့အများကြီးပုံမြတ်တယ်။ကြောဘွဲရတာကနည်းနည်းရမှသူတို့ရဲ့စေရနာကအရန်ကိုတံခိုးဖြတ်လို့မရနိုင်ဘူး။တန်ဃာတော်ရှင်သူမြတ်ကြီးကိုရင်လေးတွေဦးစင်းလေးတွေကိုတေချာစေတနာထားပြီးတော့သင်ပြပေးတဲ့ကုသိုလ်ဟာဒါဓမ္မဒေသနာကုသိုလ်ဓမ္မဌာနကုသိုလ်လို့ခေါ်တယ်။အဲ့ဒီကုသိုလ်ဟာကုသိုလ်ထဲမှာဒါဌာနကုသိုလ်ထဲမှာအမောမြတ်ဆုံးကုသိုလ်ပဲ။ဒါကြောင့်တန်ဃာတော်ရှင်သူမြတ်ကြီးကိုဗေဒင်ဟောတဲ့အခါမှာဗေဒင်ဆရာတွေကတချို့အတိအကျမဟောရဘူးတန်ဃာတော်တွေ။ဘာဖြစ်လို့လဲဆိုတော့တန်ဃာတော်တွေဆိုတာကုသိုလ်ကမရတဲ့အနေမရှိဘူး။စာကျက်နေတဲ့ကိုတော်လေးရတယ်တမထကုသိုလ်ကိုရင်လေးနှစ်ချီတွဲလောင်းနဲ့စာပေါ်ကျက်နေတာအဲ့ဒါတမထကုသိုလ်ရှော့မတွက်နဲ့တမထဘာဝနာတော့ကိုရင်လေးဘာမှမသိဘဲနဲ့စာကျက်နေတယ်အဲ့ဒါတမထဘာဝနာပဲအဲ့တော့စာသင်ပေးနေတဲ့ဆရာတော်တွေကလည်းဒါစောစောပြောသလိုကုသိုလ်ရနေတာပဲအဲ့တော့တမထဘာဝနာကုသိုလ်ရတယ်ဓမ္မဒါနကုသိုလ်ရတယ်စာသင်တဲ့ကကိုတော်လေးဆိုတာကတကယ်အလွန်အင်မတန်မှကိလေသာနေတာကိလေသာအလွန်နေတာသူတို့ကိလေသာဖြစ်ပေါ်ရတော်တော်ရှားတယ်။ဘာဖြစ်လို့လဲဆိုစာသင်တိုင်းတည်းမှာမနေ့ကမိုးလင်းကနေပြီးတော့စာဝတ္ထစာစာဩဝါဒမနေ့ကမိုးလင်းကနေပြီးတော့ညမိုးချုပ်တဲ့ဒီအိတ်တာအိတ်သွားတာတခါတည်းအိတ်ရာထဲမှာအိတ်မဲ့ထဲတောင်စာရီပြန်နေသေးတာ။အဲ့လောက်ထိအောင်ကြစ်ခဲ့ရတာ။ဝဇ္ဇလို့ဆိုရင်ငယ်ငယ်ကညံလဲထိုင်တဲ့ခါကျတော့
အိုးတခါလဲစာဝကျက်နေရတခါတည်းဆွမ်းခံသွားရင်လည်းမသိမသာသူများမသိအောင်ခုပြီးတော့စိတ်ထဲနဲ့ကျက်နေရသေးတယ်။လက်ဖွားလေးစာလေးရေးလာတခါတည်းစာလေးတူတူလေးဘယ်သူမှမသိအောင်သာလေးရေးလာဆွမ်းခံသွားရင်လည်းတခါတည်းစိတ်ထဲကနေပြီးတော့ကျက်မိသွားရင်ပြန်ပြန်ပြီးတော့စိတ်သာလေးမသိမသာလေးသူများမသိအောင်သာလေးကြည့်အဲနည်းနည်းလေးပြန်ပြန်ပြီးတော့နှလုံးသွင်းအဲ့လိုကျက်ခဲ့ရတယ်။အဲ့တော့ဘုံကြီးလောကကစံပေတွေတိတ်များတာအဲ့တော့အတန်းကြောင်းတွေကများတယ်ဆေရဏမာတွေနီးရင်ဩကြပြီစူးညံနေတာရက်ွက်ထဲနီးမဖြည့်ကနီးမဩတာဥစ္စာလို့တန်ခါးတွေဆိုတာတနှစ်လုံးဩပါတာတနှစ်လုံးဩပါတာအဲ့တော့ကိုရင်လေးတွေသီလရှင်ဆရာကြီးဆရာလေးတွေအခုစင်းတွေအကုန်လုံးစာသင်တိုင်းကကိုရိုတွေဆိုတာတော်တော်ပင်ပန်းတာအဲ့ဒီချိန်ခါမှာအဲ့လိုပင်ပန်းနေတဲ့ချိန်ခါမှာကျတော့လူမသိသူမသိဆိုတော့အဲတော်တော်ခက်ခဲဖြစ်တယ်အဲ့တော့အဲ့လိုချိန်မျိုးမှာသတိလိုက်ကကိုရင်တွေပဲဖြစ်စီဦးစင်းတွေပဲဖြစ်စီသီလရှင်ဆရာကြီးဆရာလေးတွေပဲဖြစ်စီလူဝင်တန်းဝင်သာသနာပြုဝင်ရတာဟာတံပိုးဖြတ်လို့မရဘူး။ဘာဖြစ်လို့လဲဆိုတော့လွန်လိုအပ်နေတဲ့အချိန်။အေးအဲ့ဒီတော့သတိလိုက်တဲ့စံတင်လိုက်ကကိုတော်ကြီးဟာဒါကြောင့်အမြဲတမ်းစာကျက်နေတာနဲ့ကုသိုလ်ရနေပြီ။စာတင်ပေးနေတာနဲ့ကုသိုလ်တွေရနေပြီ။အဲ့ဒီကုသိုလ်တွေဟာကရောဘွယ်နဲ့ဘာမှမဆိုင်ဘူး။ကရောဘွယ်တဲ့အများကြီးတံပိုးရှိတယ်။အေးတကယ်မောမြတ်တဲ့နှလုံးသားတွေဖြစ်ပါတယ်တကယ်စေတနာအစစ်တွေဖြစ်ပါတယ်အဲတော့ဓမ္မဒေသနာတဲ့တရားဟောရတဲ့ကုသိုလ်အဲတော့ဓမ္မဒေသနာကုသိုလ်ဘယ်နှပါးရှိသွားပြီ5ပါးရှိသွားပြီဒိဋ္ဌိစုကံမတဲ့ဒိဋ္ဌိစုကံမဆိုတာအယူဖြောင့်မှန်အောင်ယူတဲ့အတွေ့အကြုံကုသိုလ်ရနေတာအယူဖြောင့်တာပေါ့အယူမှန်တာပေါ့အဲတော့အယူမှန်တယ်ဆိုတာကတော့အဲတချို့အယူမှားတွေရှိတယ်လှူလို့အကျိုးမရှိဘူးဆိုတာမျိုးတွေတော်ကောင်းများအဲ့ဒီလူယူဆွဲတာတွေလည်းမရှိဘူးလားမရှိပါဘူးလှူလို့အကျိုးမရှိဘူးဆိုပြီးတော့ယူဆွဲတာတွေရှိတယ်ဘာလို့လှူတာအလကားမိုက်လို့လှူနေတာလှူပြီးတော့ချမ်းသာတယ်ဆိုတော့ဘယ်နှယောက်များရှိလို့လဲကွာအဲ့တော့မိုက်တဲ့လူတွေကလှူကြတာကွာလိမ္မာတဲ့လူတွေကအလူခံကြတာကွာဆိုပြီးတော့တချို့ကဒီလိုပြောကြတယ်အဲ့ဒါမှန်တဲ့အယူလားမှားတဲ့အယူလားမှားတဲ့အယူပါဘုရားအေးမှားတယ်အဲ့ဒါအယူမဖြောင့်ဘူးလို့ခေါ်တယ်မိစ္ဆာဒိဋ္ဌိလို့ခေါ်တယ်အဲ့တော့အယူဖြောင့်ရမယ်တဲ့။ကောင်းကြောင်းလုပ်ရင်ကောင်းကျိုးရမယ်ဆိုတာကွာအလကားလျှောက်ပြောတာပါ။ဟဲ့အောင်လို့ချင်အောင်လို့စိတ်မရှုံးနဲ့။နောက်ဘဝဆိုတာဘယ်သူမှလည်းသိတာမဟုတ်ချတာချဆိုတာမျိုးတွေတချို့ကဒါအယူမှန်နေလားအယူမှားနေလား။အယူမှားတယ်။တော်ကောင်းများအားလုံးဒါကုသိုလ်ကောင်းမှုဖြစ်ကြောင်းဘယ်နှမျိုး10မျိုးရှိတယ်။ဘာကုသိုလ်တွေလဲ။ဒါနကုသိုလ်၊သီလကုသိုလ်၊ဘာဝနာကုသိုလ်၊အပ္ပစာယနာကုသိုလ်ဝိယာဝစ္စကုသိုလ်ပဋိဌာနကုသိုလ်ပဋ္ဌာနုမောဒနာကုသိုလ်ဓမ္မတဝနာကုသိုလ်ဓမ္မဒေသနာကုသိုလ်ဒိဋ္ဌိစုကမ္မကုသိုလ်အလုံးပဲနဲ့ပါ10ပါးပါဗျာအဲအဲ့ဒီ10ပါးကိုပြန်ကြည့်ရင်ယောဂီများဥစဉ်များကုသိုလ်တွေများများပြုကုသိုလ်တွေများများပြုဆိုတော့အရှင်ဘုရားတို့ကအရှင်ဘုရားတို့ပဲဆွဲပြောတာလို့ထင်စရာရှိတယ်တကယ်ပြန်ကြည့်လိုက်ရင်အဲ့ဒီကုသိုလ်ကောင်းမှုစေဘာကိုပြန်ကြည့်ရင်လူမတမ်းမသာသနာပြုမှရတဲ့ကုသိုလ်ဟာဒါနကုသိုလ်ဒါပစ္စံအကုန်ကြခံပြီးတော့အဲရတဲ့ကုသိုလ်လို့ပြောလို့ရတယ်ကျန်တဲ့ကိုယ်ပါသီလကလည်းပစ္စံမကုန်မဲနဲ့အိမ်မာနေရင်လည်းမရနိုင်ဘူးလားမရပါဘူးခင်ဗျာဘာဝနာကလည်းမရနိုင်ဘူးလားမရပါဘူးခင်ဗျာအပ္ပစာယနာဝိယဝစ္စပဋိဌာနပတ္တ ानु မောရဏဓမ္မတဝနာဓမ္မဒေသနာဒိဋ္ဌိစုကံမအကုန်လုံးကတော့ကောင်းများကြီးအိမ်မာနေရင်လည်းအကုန်လုံးရနိုင်လားကုသိုလ်10မျိုးက10မျိုးလုံးတော်ကောင်းများအိမ်မမရနိုင်ဘူးလားမရနိုင်ပါဘူးခင်ဗျာ။ကဲဘုရားသွန်းတော်ကပ်ရင်ဟောဒါနကုသိုလ်မရဘူးလားမရပါဘူးခင်ဗျာ။ရတာပေါ့ဒါနကုသိုလ်ရတာပဲ။နောက်ဆုံးကိုမိဘကိုတော်ကောင်းများရေထမင်းကောင်းဟင်းကောင်းနေတဲ့တေချာကြနာကိုချက်ပြုတ်ကျွေးမယ်ဆိုရင်ဟောကဲကုသိုလ်မရဘူးလားမရပါဘူး။ဒါနဲ့ကုသိုလ်ရတာပဲ။ကိုမိဘကလည်းကိုသားသမီးကိုမိသားဆိုလို့ငါတေချာချက်ပြီးတော့ကျွေးလိုက်အောင်မယ်ဆိုရင်လည်းပဲကုသိုလ်မရဘူးလားမရပါဘူး။စေတနာထိုင်းကုသိုလ်တွေကြီးပဲ။အိမ်မနေရင်ကိုပဲကုသိုလ်တွေကအကုန်လုံးရတာဘယ်ဖျားမှသွားစရာမလိုဘယ်အကြောင်းမှတက်စရာမလိုဘယ်ရိတ်တာမှလာစရာမလိုဘဲနဲ့ကိုပဲကုသိုလ်တွေကအပြည့်မရနိုင်တာလည်းရနိုင်တာ။မရနိုင်ပါဘူးခင်ဗျ။ဒါကြောင့်မိုးကုဆရာဘုရားကြီးကပြောတာပေါ့။နှုတ်ကုသိုလ်ရယုံလောက်နေကြတော့ငါအကြောင်းလားမနေနဲ့။ကုသိုလ်ရယုံလောက်နေကြတော့လားမနေနဲ့တဲ့။ကုသိုလ်ကတော့အိမ်မနေရင်ကိုပဲကုသိုလ်ကောင်းမှုဖြစ်ကြောင်း10မျိုးက10မျိုးလုံးအပြည့်ကိုရနိုင်တာ။အဲ့တော့ကုသိုလ်ကိုကုသိုလ်မှန်သိဖို့တော့မလိုဘူးလားမှန်ပါဗျာအဲအဲ့တော့ဘယ်ကုဘယ်လိုလုပ်ရင်ဘယ်ကုသိုလ်ရတယ်ဆိုတာမျိုးကတော့သိထားရမယ်အဲ့ဒီလိုသာတော်ကောင်းများသိမယ်ဆိုလို့ရှိရင်တဲ့ကုသိုလ်ကောင်းမှုဖြစ်ကြောင်း10မျိုးကိုမှတ်ထားပြီးတော့ပြုရင်နေတိုင်းနေတိုင်း10မျိုးအကုန်လုံးရနိုင်တယ်
အဲ့ဒီလိုနေရင်တော်ကောင်းများမှာကုသိုလ်ရှိတယ်အဲ့ဒီလိုကုသိုလ်ရှိရင်စိတ်တည်ရှိတာပဲကုသိုလ်ရှိရင်စိတ်တည်ရှိတယ်တဲ့အဲ့တော့ကုသိုလ်ရှိရင်စိတ်တည်ရှိတာပဲဆိုတော့ပုံဉာဏ်ံဘိခဝေပုံဉာဏ်ံမဟာဘိခဝေပုံဉာဏ်ံဘာယိဋ္ဌအဲ့ဒီကုသိုလ်ကောင်းမှုဘိခဝေယံတော်မြတ်ဦးချစ်သားတို့ပုံဉာဏ်ံကောင်းမှုကုသိုလ်ကိုမဟာဘာယိဋ္ဌမကြောက်လန့်ကြကုန်လင်းတဲ့ကောင်းမှုကုသိုလ်ကိုမကြောက်ကြနဲ့ဒုက္ခသေတံအဓိဝေစနံဧတံအဲ့ဒီကုသိုလ်ဆိုတဲ့အမည်သည်ဒုက္ခတံချမ်းသာဒုက္ခဤအဓိဝေစနံအမည်ပါပဲကုသိုလ်ဆိုတာဟာချမ်းသာဒုက္ခရဲ့အမည်ပဲအဲ့တော့စဉ်းစားကြည့်ပေါ့ယောဂီတော်စင်ဒီဘုရားကိုတောက်တော်ကြီးလေးကတ်လိုက်တယ်စိတ်ထဲပူလောင်သွားသလားအေးချမ်းသွားလားအေးချမ်းသွားပါဘူးကျန်တာတွေကုန်ပျောက်သွားတာဘုရားအာယုံပြုတ်ပြီးတော့တခါတည်းတောက်တော်ကြီးကတ်လိုက်တာအေးချမ်းသွားတာအဲ့တော့ဘုရားရှိမှတော်ကောင်းများကအဲငါးပါးသီလလေးခံယူခြင်းသုံးဆောက်တည်လိုက်တယ်ဆိုတော့လည်းပဲစိတ်ကပိုးပြီးတော့မအေးဘူးလားအေးပါဘူးဗျာကဲ9မိနစ်10မိနစ်ဖြစ်စီနိုင်ဘွယ်ဖြစ်စီတရားမှတ်ချလိုက်တယ်ကဲလူပေါ့ပါပြီးတော့စိတ်ထဲမှာချမ်းသာသွားတာတော့ကုသိုလ်ဆိုတာချမ်းသာဒုက္ခရဲ့အမည်ပဲညကုသိုလ်ကိုဘယ်တော့မှမကြောက်နဲ့ကုသိုလ်ကိုကြောက်နေတာဒီဒုက္ခကိုကြောက်တာနဲ့အတူတူပဲချမ်းသာဒုက္ခကိုကြောက်တာနဲ့အတူတူပဲကုသိုလ်ဆိုတာဒီလိုလှူမှတ်တမ်းမှသာသနာပြုမှကုသိုလ်ကြီးမဟုတ်ဘူးတဲ့ကိုအိမ်မှာနေရင်ကိုပဲတော်ကောင်းမြတ်ကြီးဒီကုသိုလ်တွေဟာအကုန်လုံးမရနိုင်ဘူးလားမရနိုင်ပါဘူးခင်ဗျာအဲ့ဒီလိုကုသိုလ်စိတ်လေးနဲ့နေရင်จิตတည်ရှိတာပဲကုသိုလ်စိတ်နဲ့သာနေရင်လူတိုင်းလူတိုင်းจิตတည်မရှိဘူးလားရှိပါတယ်ခင်ဗျာကုသိုလ်ပြုထားတဲ့အတွက်ကြောင့်စိတ်ကလေးကကြည်လင်းနေတယ်စိတ်ကလေးကကြည်လင်းနေရင်မျက်နာကလည်းကြည်လင်းနေတာပဲအဲ့တော့မျက်နာကလည်းကြည်လင်းနေတာဆိုတော့ကြည်လင်းနေတဲ့မျက်နာပိုင်းရှင်ကိုမြင်လဲရရင်မြင်တဲ့ပုံကိုယ်တွေပါကြည်လင်သွားတာပဲ။ဟောကိုမျက်နှာကကြည်လင်နေရင်ကိုမြင်တဲ့လူတွေကလည်းကြည်လင်သွားတာ။ကိုကနှာခမ်းတော်နေကိုမြင်တဲ့လူကလည်းဟုတ်လားသူလည်းနောက်ဆုံးနောက်ဆုံးဟုတ်လားခြေမကောင်းဘူး။လက်ပြန်ညာဆိုတော့မျိုးဓာတ်ကအကုန်ဓာတ်လိုက်သွားတာ။အဲ့တော့အကုန်ဓာတ်ကလိုက်သွားတာ။ကိုမျက်နှာကအေးချမ်းမှသူများလည်းအေးချမ်းသွားတာ။ကိုကပူရင်သူများလည်းဟာသူမြင်လဲတဲ့ငါးပါးစိတ်ကိုအိုက်သွားတာပဲ။ဆိုတော့မျိုးအပူတွေလည်းကူးတာပဲအေးကလည်းကူးတာပဲဓာတ်ဆိုတာကူးတယ်အေးဒါကြောင့်ကိုကအတတ်နိုင်ဆုံးကုသိုလ်ကိုတတော်ကောင်းများကကြိုးစားပြီးတော့ပြုလို့ရင်ကုသိုလ်ကြောင့်စိတ်ကလေးကကြည်တယ်စိတ်ကလေးကကြည်ရင်မျက်နှာကလည်းကြည်တယ်ကိုမျက်နှာကလေးကကြည်သလိုတဲ့သူများကကိုမြင်လိုက်ရင်သူတို့ကအကုန်လုံးကြည်တတ်ပြီးကုန်ကူးသွားတာဒါကြောင့်ကုသိုလ်ရှိရင်တလောကလုံးမှာစိတ်တည်ရှိကုန်တာပဲအေးဒါကြောင့်ကုသိုလ်ရှိမှပါရှိတာလေချက်တည်ရှိတာဗျကုသိုလ်မရှိရင်ချက်တည်မရှိဘူးလို့ဒီလိုပြောရမယ်အေးဒါနဲ့ပတ်သက်ပြီးတော့ဦးဇင်းတို့ခဏခဏပြောရတဲ့ဇလံကလေးကတော့အစတတမင်းသားလို့နော်အစတတမင်းသားနဲ့သောဒိကတတိလို့ဇလံလေးရတာအလုံးအင်မတန်မှမှတ်သားစရာကောင်းပါတယ်ဦးဇင်းတို့ကျန်တဲ့နေရာတွေလည်းပဲကုသိုလ်နဲ့ပတ်သက်တာတွေကတော့အဟောစရာတွေဇတ်တော်တွေမှာအများကြီးပါပဲအဲ့တော့ဇတတမင်းသားနဲ့သောဒိကတတိတို့ရဲ့ဇလံကိုပြန်ကြည့်လိုက်တဲ့အခါကျတော့ဇတတမင်းသားလေးဆိုတာကတော့ဘိမ္ပတာရမင်းကြီးနဲ့အတူငယ်စဉ်တောင်ကြီးကလေးဘဝဘိမ္ပတာရမင်းကြီးနဲ့အတူဇောတိကတထေအိမ်ကိုဇတတမင်းသားလေးကိုလက်တွဲပြီးတော့ပါသွားမှာပေါ့မင်းသားလေးကငယ်ငယ်လေးရှိသေးတာဆိုတော့ဘိမ္ပတာရမင်းကြီးနဲ့အတူအဲ့ဒီလိုပါသွားတယ်အဲ့ဒီလိုပါသွားတဲ့အခါမှာဇောတိကတထေရဲ့အိမ်ဆိုတာကိုပြန်ပြီးတော့အဲစင်ရင်ကြည့်လိုက်တဲ့အခါကျတော့ဇောတိကတထေရဲ့အိမ်ဆိုတာကတော်ကောင်းမြတ်ကြီးလူရင်းပြောရရင်ဇောတိကတထေအိမ်ဟာတကယ်ကတော့ဇောတိကတထေကိုဘယ်သူကဆောက်ပေးတာလဲလို့မေးရင်တခွန်းလေးဖြည့်ရင်ဘယ်လိုဖြည့်ရလဲကုသိုလ်ကဆောက်ပေးတာเนาะဇောတိကတထေအိမ်ကိုဘယ်သူဆောက်ပေးတာကုသိုလ်ကဆောက်ပေးတာဘယ်အင်ဂျင်နီယာမှမလိုဘူးတော်ကောင်းမြတ်ကြီးဘယ်အလို့သမားမှခေါ်စရာမလိုဘဲနဲ့တော်ကောင်းမြတ်ကြီးကုသိုလ်ကြောင့်အလိုလိုပေါ်ပေါက်လာတဲ့အိမ်ကြီးပေါ့အဲ့တော့ကုသိုလ်ကဆောက်ပြီးတဲ့အိမ်ကိုပြောလို့ရတာပေါ့ကုသိုလ်ကဆောက်ပြီးတယ်လို့ပြောတာတကယ်ကျတော့ကုသိုလ်ပြုထားတဲ့အတွက်ကြောင့်အလိုလိုပေါ်လာတာအလိုလိုပေါ်လာတဲ့အိမ်ကြီးအဲ့တော့တရားမင်းကိုယ်တိုင်စီစဉ်ပြီးတော့တော်ကောင်းများကြီးတခါလဲဒီအိမ်ကြီးကိုဆောက်ရတာတရားမင်းကိုယ်တိုင်စီစဉ်ပြီးတော့ဒီအိမ်ကြီးကိုဆောက်ပြီးတဲ့အတွက်ကြောင့်ဒါယရဏ9ပါးနဲ့စီချေထားတဲ့တိုက်ကြီးကအလိုလိုပေါ်ပေါက်လာတာအဲ့တော့ယရဏ9ပါးနဲ့စီချေထားတဲ့တိုက်ကြီးယရဏ9ပါးနဲ့စီချေုံဘေကမလဲတတိုင်းနေကာထားတာကိုကတတိုင်းကလည်းပဲဘယ်နှထ9ထပ်နော်
တိုင်းဝါကာထားတာခொနှစ်ထပ်ပြာအဝစီကောင်းလိုက်တာအဲ့တော့တိုင်းခொနှစ်ထပ်ကာထားတယ်မဟုတ်ဘူးခொနှစ်ခုရှိတယ်အဲ့တော့အဲ့ဒီတိုင်းတထက်တထက်မှာလဲပဲမဟုတ်ဘူးနဲ့မှာတတော်ကောင်းမြတ်ရဲ့တိုင်းတထက်မဟုတ်ဘူးတခုတိုင်းတထက်မဟုတ်ဘူးတခုနဲ့ဆိုတော့ခொနှစ်ထပ်ရှိတဲ့နေရာမှာအဲ့ဒီတိုင်းတထက်မှာလဲပဲနတ်ဘလူးကြီးတွေအဆောင်ရှောက်ရှိတယ်နဘလူကြီးဥဆောင်ပြီးတော့တော်ကောင်းမြတ်ရဲ့နောက်လိုက်နောက်ပါးတွေကပထမတတိုင်းပထမတတိုင်းမှာသူကနောက်လိုက်နောက်ပါးကတထောင်ဒုတိယတတိုင်းမှာဆိုရင်နဘလူကြီးနဲ့2000တတိယမှာဆိုရင်3000သရုတ်ထမှာဆိုရင်4000ပင်စမမှာ5000သတ္တမမှာ6000တတ္တမမှာ9000နောက်လိုက်နောက်ပါးအဆောင်လျှောက်တည်းရ9000လောက်တည်းရှိတာအဲ့ဒီလိုနဘလူကြီးနဲ့တကွာတဲ့နောက်ကအဆောင်လျှောက်တည်းအကုန်လုံးရှိတာဒီအဆောင်လျှောက်တည်းဆိုတာကဝိသုအခုယနေ့ခေတ်မှာတမတတွေသွားတယ်တမတတွေဝဉ္ကြီးချုပ်တွေသွားရင်နောက်ကဆောင်းလျှောက်တွေမပါဘူးလားအဲနောက်ကဆောင်းလျှောက်တွေသူတို့ကပါတယ်သူတို့ကိုယ်တိုင်လည်းလက်နှစ်တွေနဲ့တခါတည်းဒီလိုနေရတယ်အခုဒီဇောတိကတတိကျတော့အဲ့ဒီလိုမမြင်ရဘူးသူ့ရဲ့ကုသိုလ်ကြောင့်ဒီဆောင်းလျှောက်တွေကသူပြုထားတဲ့ကုသိုလ်ကြောင့်ဒီဆောင်းလျှောက်တွေကဝိုင်းဆောင်းလျှောက်ပြီးနေတာသူပြုထားတဲ့ကုသိုလ်ကြောင့်အဲ့တော့တိုင်းခွန်နဲ့ထက်မှာတတော်ကောင်းမြတ်ရဲ့အထက်တိုင်းထက်တိုင်းမှာအဲ့လိုဆောင်းလျှောက်တွေရှိတာအေးအဲ့ဒီတော့အဲ့ဒီမှာမြန်ဟိုစိတ်ဝင်စားစရာလဲကောင်းတယ်ရည်စရာလဲကောင်းတယ်မှတ်သားစရာလဲကောင်းတယ်ဒီဗိမသာရမင်းကြီးနဲ့အဇတ်တတမင်းသားလေးတို့ကဇောတိကတတိယအိမ်ကိုအလေးလာရင်းနဲ့သူကဘုသူရအဖြစ်လေးလာရင်းနဲ့အလေးလာကြတဲ့ခါကျတော့ပထမဦးဆုံးမဟုတ်ဦးမှာပထမဦးဆုံးမဟုတ်ဦးလဲဝင်လာရောအဲ့ဒီမှာဝင်လာတာနဲ့အမျိုးသမီးတယောက်ကဦးဇင်းတို့ဟိုကုမ္ပဏီတွေသွားတယ်အဲတဏီယာသွားတယ်ဆိုရင်အဲ့ဂျိုးတွေပါတယ်ဂျိုးဆူရေးတွေရှိတယ်မဟုတ်လားအဲ့ဂျိုးဆူရေးတွေရှိတော့အခုလည်းပဲဗိမသာရမင်းကြီးနဲ့ဇတ်တမင်းသားလေးတို့သွားတဲ့ခံမှာလည်းပဲအမျိုးသမီးတယောက်ကအဲ့လိုပေါ့အမျိုးသမီးတယောက်ပဲထားပါတော့ပေါ့နော်အမျိုးသမီးတယောက်ကနေပြီးတော့အဲ့ဂျိုးပေါ့ဂျိုးဆူတာပေါ့အဲ့လိုဂျိုးဆူတဲ့ခံမှာအဲ့ဒီအမျိုးသမီးကဘလောက်ချောဘလောက်လှတယ်လဲဆိုတော့ဗိမသာရမင်းကြီးကလမ်းပြီးတော့ဒီကျူစူတဲ့ခါမှာဟိုလက်ဆွဲပြီးတော့ကျူစူတာပဲဖြစ်စီတခုခုအဲကျူစူမှာပေါ့အဲ့လိုကျူစူတဲ့ခါမှာတဲ့ဗိမသာရမင်းကြီးကဟိုသူကျူစူတာကိုတောင်မှတိတ်ပြီးတော့သူစိတ်ထဲမှာဟိုမဝမရင်ဟိုလက်ခံရတယ်ပေါ့ဩဇောတိကတထေခရောဆိုတာဒီမျိုးသမီးပဲနဲ့တူတယ်လို့ဒီလိုထင်ရလောက်အောင်ကိုပဲအလွန်ချောအလွန်လာပထမမဟုတ်ဘူးမှာတွေ့လိုက်ကြတယ်။ဩဇောတိကတတိကရောနဲ့တူတယ်။ဟောဩတော်တော်ချောတာပါလားလို့စိတ်ထဲမှာဒီလိုဖြစ်သွားမှာပေါ့။နောက်မဟုတ်ဘူးတဏီယာသွားပြန်တော့လေ။အာဒီမှာလဲအာဒါမြင်လားမသိဘူး။စိုးစိုးကတွေ့လိုက်တာပဲလား။အဲဒီဥစ္စာပဲလားမသိဘူး။အာဒါလဲတော်တော်ချောတာပါလား။ဒါဆိုရင်ဒီမျိုးသမီးကပဲဇောတိကတတိကရောပဲဖြစ်မလားမသိဘူးဆိုပြီးတော့ဒီလိုဖြစ်နေတာ။တကယ်ကတော့အဲ့ဒီသူချောလာပြီချောလာကြည့်ရဲ့လို့ဖြစ်နေတဲ့ချောလာပါလားလှလာပါလားလို့ဖြစ်နေတာဇောတိကတတိကရောမဟုတ်ဘူးအဲ့ဒါပြောရတော့အမိုက်ကျုံးတဲ့ကလမဟုတ်လားအဆောင်လျှောက်ကလမဘာမှမဟုတ်တဲ့တန်ရှင်းလုတ်တဲ့အမျိုးသမီးအဲ့ဒီတန်ရှင်းလုတ်တဲ့အဆောင်လျှောက်အမျိုးသမီးတွေကသူ့ရဲ့ဘုံခံကြောင့်သူ့ရဲ့ကုသိုလ်ကြောင့်အလွန်ချောအလွန်လှနေလိုက်တာအဲ့ဒီတော့ဒီဇောတိကတတိယရဲ့ဘုံကံကြီးဟာအံ့ဩစရာအလုံးကောင်းတာအဲ့ဒါနဲ့ဒီတတိုင်းခொနှစ်ထပ်ကိုကြော်ပြီးတော့အပေါ်ရောက်သွားတဲ့ခါမှာဇောတိကတတိယရဲ့အိမ်မော်လေးရောက်တော့ဗိမသာရမင်းကြီးဟာရှေ့ဆက်ပြီးတော့မသွားရဲဘူးဘာဖြစ်လို့လဲဆိုတော့အိမ်ကြီးကယရနာခொနှစ်ပါးနဲ့စီချေထားတဲ့တိုက်ကြီးဖြစ်နေတဲ့ခါကျတော့အကုန်လုံးကအယောင်ဝါတွေကတဖိတ်ဖိတ်တောက်နေတဲ့ခါမှာသူကခြေတော်ရှိ ਉਹ ခြေတော့မကြွရဲဘူးမနေရဲဘူးနင်းလိုက်လို့ရှိရင်တကယ်အတူတရာနဲ့တဲ့ရောက်ကြီးတဲ့မြန်ကြသွားမယ်လို့ထင်ရတော့မို့ပဲဒီရွှေရောင်ငွေရောင်တွေတောက်နေတဲ့ခါကျတော့ခြေတော့မနေရဲဘူးတဲ့ဘိမသာရမင်းကြီးခြေမလန့်ရဲဘူးတဲ့ဇောတိကတတိယပြောတယ်အရှင်မင်းမြတ်ကြွတော်မူကွာကြွတော်မူကွာဆိုကြွတော်မူကွာတော့ပြောတယ်ဒီကဘာလို့လို့တော့မှမသိဘူးတခါတည်းတုံတက်နေသူလို့ဖြစ်နေတာပေါ့အဲ့ဒါနဲ့ကဲအဲ့ဒါဆိုရင်အရှင်မင်းမြတ်နောက်ကကြွပါနောက်ကကြွတော်မူကွာဆိုပြီးတော့အဲဇောတိကတတိယရှေ့ကကြွပြမှသာလင်ဘိမသာရမင်းကြီးနဲ့ဇတ်တတမင်းသားလေးတော့နောက်ကချက်တော့နင်းရတာစောစောကချက်ကိုမနင်းရဘူးတကယ်ကိုဝင်းတဖိတ်ဖိတ်ဝင်းတောက်နေတဲ့ခါကျတော့မနင်းရဘူးအဲ့ဒါနဲ့အိမ်မော်လေးရောက်တော့ဘိမသာရမင်းကြီးကတော့သောတာပန်ဘယင်ကြီးဆိုတော့သူကပြဿနာမရှိဘူးနောက်ကပန်းလာတာကမင်းသားလေးကဘယ်သူလဲလေ
အစာတသက်ကပန်းလာတဲ့ခါကျတော့အဲ့ဒီယရနာခုနှစ်ပန်းနဲ့စီချေထားတဲ့တိုက်ကြီးပေါ်လေရောက်ပေါ်တခါတဲ့ဒီခစ်လို့ဆိုရင်တော့သူကလူငယ်ဆိုတော့ခက်ငယ်ငယ်ခက်ထက်ထက်ခက်ကြွတ်ကြွတ်နဲ့တူပါတယ်တောက်တွေပါလေခောက်ပြီးတော့ငါအဖေလူညံ့မယ်ကွာလို့ပြောတယ်ဘိမသာရာမင်းကြီးကိုသူကငါအဖေလူညံ့မယ်ကွာလို့ပြောတယ်ကြီးစန်းဘယင်ဖြစ်နေပြီးတော့ဘာမှမဟုတ်တဲ့တသန်းနန်းတော့အဆုတ်ကြီးနဲ့နေနေတာငါဘယင်ဖြစ်တဲ့နေ့ကတော့ဒီအိမ်ကိုအရင်သိမ့်မှာကွာလို့ပြောရတယ်သူကတခါတဲ့အဲ့တော့စတတမင်းသားလေးကအဲ့ဒီကလေးကအန်ကျိတ်ထားတာနောက်သူလည်းပဲရှင်ဘယင်ဖြစ်ကောအဲ့ဒါဇောတိကတတိယအိမ်ကိုပထမဆုံးလာသိမ့်တာပဲအဲ့ဒါလက်နဲ့အင်အားလူရင်အားအပြည့်စုံနဲ့လာတာလာပြီးတော့သိမ့်တယ်သူတော်ကောင်းမြတ်သိမ့်လို့ရသလားမရပါဘူး။အိုးတခါတည်းတကယ်ကိုလက်နဲ့အင်အားလူရင်မမျှလို့ဆိုပြီးတော့ဒါထွက်ပြေးရတာထွက်ပြေးရတာအေးအဲ့ဒီတော့ဒါကတော့အဲ့ဒီမှာလည်းပဲယရနာခုနှစ်ပါးနဲ့စီချေထားတဲ့တိုင်ကြီးဖြစ်နေတဲ့အတွက်ကြောင့်အဲ့ဒီယရနာတွေမှာလည်းပဲသူတို့စတတမင်းသားတို့အဖွဲ့ကနေပြီးတော့ခြေတက်လာတဲ့အရိတ်နမိတ်တွေမှန်ရောင်နေအရိတ်တွေကလည်းပဲထွက်နေမှာပေါ့အဲ့ဒီအရိတ်တွေကိုကြည့်တော့ဟာအင်းအမနေဘူးဟာလို့ဒီလိုလဲထင်တာလဲပါမှာပေါ့ရှေ့ဆက်လာရင်လည်းပဲစောစောကနတ်ဘလူးကြီးတွေနဲ့တကွအဆွန်လျှောက်တွေအများကြီးမရှိဘူးလားရှိတယ်တဲ့အဲ့ဒါဆိုတော့သူရှေ့ဆက်လာလဲမရနိုင်အဲ့ဒါဆိုတော့အင်းအမမျှလို့ဆိုပြီးတော့ပြန်သွားပြီးတော့ကဲစီတုံအကြောင်းဝင်လိုက်ဦးမယ်ဆိုပြီးတော့ဝင်လိုက်တဲ့ခါကျတော့ဇောတိကတထကြီးကမလုပ်နေတယ်အဲဥပုံဆောင်နေတာနော်ဥပုံဆောင်နေတာဇောတိကတတိဇောတိကတတိရဲ့ဥပုံဆောင်နေတော့အရှင်မင်းမြန်အာဘယ်တော့မှရောက်နေဟိုကျွန်တော်မျိုးမနစ်ကလေးကဟာဆိုတော့ဇာတတမင်းသားအံ့ဩနေတာဟာဘယ်လိုလုပ်ရောက်နေတာလဲဆိုတော့အံ့ဩနေတော့အရှင်မင်းမြန်အကြောင်းကိစ္စရှိလို့လားအကြောင်းကိစ္စရှိမဟုတ်ဘူးအရှင်တတိမင်းအိမ်ကိုကျွန်တော်မျိုးသိမ့်ပိုက်မလို့သွားတာလက်နေအာလူမင်းအားမမျှလို့ပြန်လာတာအရှင်မင်းမြန်ကျွန်တော်မျိုးမှာဘာလက်နဲ့အင်အားမှလည်းမရှိပါဘူး။ဟာမဟုတ်ဘူးကျွန်တော်မျိုးအင်အားမမျှလို့ပြန်လာ။မဟုတ်ဘူးအရှင်မင်းသား။ကျွန်တော်မျိုးမှာဘာလက်နဲ့အင်အားမှလည်းမရှိဘူး။ဘာလူအင်အားမှလည်းမရှိဘူး။အဲ့တော့တခုတော့ရှိတယ်။ကျွန်တော်မျိုးမပြီးတဲ့စီစဉ်ဥစ္စာမှန်ရင်အရှင်မင်းသားကဲ့သို့မင်းတစ်ပါးကိုမပြောနဲ့။အရှင်မင်းသားကဲ့သို့မင်းမောင်အရာအထောင်ကလာသိမ့်ပိုက်တော်လဲပဲ။စံကြီးတမြင်တော့တိတ်ပိုက်လို့မရဘူးတဲ့ကျွန်တော်မျိုးမပြီးရင်မရနိုင်ဘူးဆိုတော့ဇတတမင်းသားကပို့ပြီးတော့စိတ်ဆိုးသွားတာပေါ့မင်းသားငငယ်လေးဆိုတော့မေရင်လာပါလားအဲ့တော့ကြီးကျယ်လာပါလားဒီလိုနေမှာပေါ့အဲ့ဒါနဲ့မဟုတ်ဘူးအရှင်မင်းသားမယုံရင်ကျွန်တော်မျိုးမှာဟောဒီလက်ဆယ်ချောင်းမှာဆွတ်ထားတဲ့လက်ဆွတ်တီရှိတယ်အဲ့ဒါတွေအရှင်မင်းသားကိုကျွန်တော်မျိုးမပြီးပါဘူးရရင်ချွတ်ကြည့်ပါကျွန်တော်မျိုးမပြီးပါဘူးဆိုတော့အဲ့ဒီမှာဇောတိကတတိယလက်ဆယ်ချောင်းမှာဆွတ်ထားတဲ့လက်ဆွတ်ဒီအကုန်လုံးကိုအစတတမင်းသားဟာဆွဲချွတ်တယ်ချွတ်လို့ရသလားမရဘူးလေဇောကျွေးတွေပြန်နေတာအဲ့တော့ဒီလက်ဆွတ်ဒီကိုရအောင်မချွတ်နိုင်ဘူးဆိုတော့အစတတမင်းသားဟာအာရင်မြန်ရှိနေနေသလားဒီမင်းသားလေးကတိတိလေးလားဒီလိုထင်စရာရှိတာပေါ့ဒါပေမဲ့လို့တဲ့အစတတမင်းသားလေးဟာဘလောက်တီအောင်ခွန်အားပလားနေပြည့်စုံတယ်လေလို့မိအခုယောဂီများထိုင်နေတယ်လို့ထိုင်ရင်းနဲ့ခုံရင်တော့ကောင်းမြတ်ကြီးထိုင်ရင်းနဲ့ခုံလို့ရှိရင်18တောင်အမြင့်18တောင်တိအောင်မြင့်တာထိုင်ရင်းခုံတာ18တောင်မြင့်တယ်အကယ်၍မတ်တပ်ထပြီးတော့မှခုံမယ်ဆိုရင်အတောင်80တိအောင်မြင့်အောင်ခုံနိုင်တယ်ယောဂီများထိုင်ရင်းခုံရင်ဘယ်လောက်မြင့်အဲဇာတတမင်းသားလေးခွန်အားပလာဘလောက်ကောင်းလဲဆိုထိုင်ရင်ခုံတာတောင်16တောင်တော့အသာလေးပဲသွားတာအဲ့တော့မတ်တပ်ထားပြီးတော့မှတေချာခုံရင်အတော့80လောက်မြင့်အောင်တော့ခုံနိုင်နေတဲ့အာရင်ဘလောက်အရန်ကောင်းတဲ့မင်းသားပဲအဲ့တော့အဲ့ဒီလိုအာရင်ဘလောက်နဲ့ပြည့်စုံတဲ့မင်းသားတောင်မှဒီလက်စွတ်ဒီကိုဆွဲချွတ်တာချွတ်လို့မရဘူးအဲ့ဒါနဲ့ကဲအရှင်မင်းသားအဲ့တော့ဝိုးလေးတော့ဖြန့်ခင်းတော့မပါဆိုပြီးတော့သူ့ရဲ့ဒါပစိုးကိုဖြန့်ခင်းခိုင်းပြီးတော့အဲ့ဒီကြတော့သူကနေပြီးတော့ကဲဒါဆိုရင်ကျွန်တော်မျိုးပြီးပါတယ်ဆိုပြီးတော့လက်ဆယ်ချောင်းစန့်ချလိုက်တဲ့အခါမှာချွတ်ယူစရာမလိုပဲနဲ့လက်စုပ်ခွင်းတွေအကုန်လုံးချွတ်ကျသွားတယ်မပြီးဘူးဆိုတော့ချွတ်ယူတာတော့မရဘူးပြီးတယ်လည်းပြောရောချွတ်ယူစရာတော့မလိုတော့ဘူးအဲ့ဒါဘာဖြစ်လို့လဲလို့မေးရင်တခွန်းတဲ့သောစကားပြောရင်ကုသိုလ်ကြောင့်ပဲလွန်လင်းပြီးတော့အတိတ်ကာလတုန်းက
ရတနာခုနှစ်ပါးနဲ့စီချေထားတဲ့အကြောင်းကြီးဆောက်လူတယ်အဲ့ဒီကုသိုလ်အဲ့ဒီလူဝဲမှာရည်စဲချတဲ့ခါကျတော့တန္တရာတခွင်ကျင်းလေတဲ့အခါမှာဘုရားတပည့်တော်ပိုင်ဆိုင်တဲ့စီစဉ်ဥစ္စာမှန်သမျှဘုရားတပည့်တော်မပြီးပဲနဲ့စံကြီးတမြင်တော်မှယူလို့မရပါစေသားလို့ဆုတောင်းခဲ့ခုတယ်ဘုရားတပည့်တော်မပြီးတဲ့ပစ္စည်းကိုဤသူတဦးတယောက်မှစံကြီးတမြင်တော်ယူလို့မရပါစေသားဆိုပြီးတော့ဆုတောင်းခဲ့ခုတယ်အဲ့ဒီတောင်းတဲ့ဆုကပြည့်သွားပြီးတော့အဲ့ဒီကုသိုလ်ကပြည့်သွားတဲ့အတွက်ကြောင့်သတ္တတမင်းသားဟာလာပြီးတော့သိမ့်ပိုက်တော်လေသိမ့်ပိုက်ကိုမရဘူးအဲ့တော့ကုသိုလ်ရှိတဲ့ပုဂ္ဂိုလ်ကိုကုသိုလ်ရှိတဲ့ပုဂ္ဂိုလ်ပစ္စည်းကိုတစုံတစ်ယောက်ကခိုးယူလို့ရသလားမရပါဘူးခင်ဗျာလူယူလို့ရသလားမရပါဘူးခင်ဗျာအေးတခြားကြောင့်တော့ကုသိုလ်ကြောင့်ကုသိုလ်ကြောင့်ပါခင်ဗျာအေးကုသိုလ်ရှိတာစိတ်တည်ဘယ်လောက်ရှိသလဲစဉ်းစားကြည့်ပေါ့ယရနာခုနှစ်ပါးနဲ့စီချေထားတဲ့တိုက်ကြီးကလည်းပဲအလိုလိုဩလာတာတတော်ကောင်းမြတ်ကြီးတခြားကြောင့်ဩလာတာကုသိုလ်ကြောင့်ပေါ့လားကုသိုလ်ကြောင့်ပါခင်ဗျာဆောက်စရာလိုသေးလားလိုပါဘူးခင်ဗျာကဲတိုက်ပြီးဆောက်အိမ်ကြီးဆောက်ပါမရှိလို့ဆောက်ရတာကုသိုလ်မရှိလို့ဆောက်ရပြောမှာပေါ့နော်ကုသိုလ်ရှိတဲ့လူကဆောက်စရာကိုမလိုဘူးနော်အဲတော့ကုသိုလ်မရှိတဲ့လူကတော့လက်သမားနဲ့ရံပြစ်ပယံစရာနဲ့ရံပြစ်အကုန်ဖြစ်ရတာကုသိုလ်နဲ့တဲ့ခါကျတော့မလိုဘူးနော်အဲအဲတော့အခုဇောတိကတတိဆိုတော့ကုသိုလ်ရှိတဲ့ခါကျတော့ဆောက်စရာကိုမလိုဘူးအလိုလိုကိုပေါ်လာတာဒါတရားမင်းကဆောက်ပြတဲ့ခါကျတော့အလိုလိုပေါ်လာအေးအဲ့ဒီတော့ထားကြောင့်ပြောတာပေါ့သူတော်ကောင်းညာအစစအယားယာကျမ်းမာတယ်ဆိုတာကလည်းအလိုလိုကျမ်းမာတာလားကုသိုလ်ကြောင့်ကုသိုလ်ကြောင့်ပါဗျာကျမ်းမာမာနဲ့စိတ်တည်ရှိနေတာဘသူကြောင့်ကုသိုလ်ကြောင့်ပါဗျာကုသိုလ်ကြောင့်ပါသူတော်ကောင်းညာချမ်းသာတာကလည်းတခြားကြောင့်လားကုသိုလ်ကြောင့်ကုသိုလ်ကြောင့်ပါဗျာအမလီငါတို့ကြိုးစားလို့ချမ်းသာတာပါလို့သူတော်ကောင်းညာကပြောကောင်းပြောမယ်ကုသိုလ်မရှိရင်ဘလောက်ကြိုးစားမရဘူးဗျာနော်ကံမရှိဉာဏ်ရှိတိုင်းမွဲဗျာကုသိုလ်မပါရင်မရဘူးနော်တချို့ဆိုရင်တော်တော်ကြိုးစားတာဒါပေမဲ့လို့ဘလို့ကြိုးစားမအောင်မြင်ဘူးကုသိုလ်ကံကမပါရှာဘူးကုသိုလ်ကံကနေတော့ကြိုးစားပေမဲ့လို့မတူပွားဘူးဒါကြောင့်ကျမ်းမာတာကလည်းဘု து ကြောင့်ကုသိုလ်ကြောင့်မြတ်တော်ကောင်းမြတ်ရဲ့ပတ်စံရှိတိုင်းကျမ်းမာမယ်မထင်နဲ့ပတ်စံဘလို့ရှိတော်ကောင်းမြတ်ရဲ့ကုသိုလ်ရှိမှကျမ်းမာတာတော့အေးအဲ့ဒီတော့မင်းပြီးတော့ပြန်ပြီးတော့ဆင်ញင်ကြည့်မယ်ဆိုရင်ဦးဇင်းတို့ဒါခဏခဏပြောရတယ်အဲ့တော့အဲကိုဗစ်ကာလမှာပဲဖြစ်စီအခုပဲဖြစ်စီတချို့ကွယ်လွန်နေဆိုင်ရောက်သွားတာဆိုလို့ရှိရင်ကွယ်လွန်နေဆိုင်ရောက်သွားတဲ့ပုဂ္ဂိုလ်တွေဟာဆေးမကုနိုင်လို့ကွယ်လွန်နေဆိုင်ရောက်သွားတာမဟုတ်ဘူးတော်ကောင်းများကြီးပတ်စံကုန်လို့ကွယ်လွန်သွားတာမဟုတ်ဘူးဘာကုန်လို့ကုသိုလ်ကံကုန်သွားလို့ပတ်စံကြီးအများကြီးရှိသေးတာပေါ့ပတ်စံနေနဲ့ပတ်စံနဲ့သာပြောရင်ပတ်စံစကားလာမပြောနဲ့တော်ကောင်းများကြီးဘယ်တိုင်းပြီးတော့ကုရမလဲလေးရင်စည်းလုံးငါပြီးတော့ကုရမလားအဲ့လောက်ကိုချမ်းသာတဲ့ပုဂ္ဂိုလ်တွေအများကြီးမရှိဘူးလားရှိပါရဲ့ခင်ဗျာအေးပတ်စံနဲ့သာကုလို့ရရင်တော်ကောင်းများကြီးဒီကဘာကြီးမှာမတည်မဲ့လူတွေအများကြီးရှိသေးတယ်ပတ်စံကြီးအများကြီးမရှိတာလားရှိတာရှိပါရဲ့ခင်ဗျာဒါပေမဲ့လို့တော်ကောင်းများကြီးပတ်စံဘလောက်ရှိကုသိုလ်ကံကမရှိတော့သေးတာပဲအေးအဲ့တော့ကုသိုလ်ကံကကုန်သွားတာပဲလေအေးဦးဇင်းတို့ဒါဟိုနှိုင်းတော့မနှိုင်းကောင်းပါဘူးကြုံလို့ဒါပြောရမယ်ဆိုရင်ဦးဇင်းတို့ကိုဗစ်ကာလမှာအဲဒီပိရိကဆရာတော်တပါးကပြန်လုံမှုသွားတာဆိုရင်ဘလို့နှမျိုးဆရာကောင်းတယ်ဒီပိရိကဆရာတော်ဆိုတနိုင်ငံတော့ဝိုင်းလူလိုက်ကြတာလိုအပ်တဲ့အဲနဝကမ္မထက်ကိုအများကြီးပို့ပြီးတော့လူလိုက်ကြတာပတ်စံဒီမှာအိုးအများကြီးပဲဒါပေမဲ့လို့ကုလို့ရရလားမရပါဘူးခင်ဗျာကုသူကံကသူဒီလောက်ပဲပါတာကုသိုလ်ကံကုန်သွားတဲ့ခါကျတော့ပစံလည်းကားပဲပါလုံးနေရတော့အေးအဲ့ဒီတော့ကျမ်းမာတယ်ဆိုတာကလည်းကျမ်းကျမ်းမာမာနဲ့စိတ်တည်ရှိတာဟာတခြားကြောင့်လားကုသိုလ်ကြောင့်ကုသိုလ်ကြောင့်ပါဗျာချမ်းမြမ်းသာသာနဲ့စိတ်တည်ရှိတယ်ဆိုတာလေကုသိုလ်ကြောင့်တော်ကောင်းမြတ်အဆန်းဆန်းအရာရာမိမိတို့ဘဝမှာအခုလို့ကျမ်းကျမ်းမာမာချမ်းမြမ်းသာသာနဲ့လူနိုင်တန်းနိုင်သာသနာပြုနိုင်တဲ့ဘဝတကယ့်ကိုစိတ်တည်ရှိတဲ့ဘဝရတာဒီတခြားကြောင့်လားကုသိုလ်ကြောင့်ကုသိုလ်ကြောင့်ပါဗျာကုသိုလ်ရှိပြီကျက်တည်ရှိလေပဲအဲ့တော့တော်ကောင်းမြတ်ကုသိုလ်နည်းနည်းရှိတဲ့ပုဂ္ဂိုလ်ကကျက်တည်နည်းနည်းရှိတာပဲကုသိုလ်များများရှိရင်ကျက်တည်များများရှိတာပဲကုသိုလ်မရှိရင်ကျက်တည်မရှိဘူးဗျာဒါကြောင့်တော်ကောင်းမြတ်ကကျက်တည်ရှိခြင်းရင်မရှိအောင်တော့ကုသိုလ်ရှိအောင်လို့ဆိုတော့အရှင်ဘုရားဘုရားတပည့်တော်ကစည်ရတယ်ဗျာနွမ်းပါတယ်ဗျာချို့တယ်ဗျာလာမပြောနဲ့ကုသိုလ်ရခြင်းစိတ်မရှိလို့မရတာကုသိုလ်ရခြင်းနဲ့စိတ်ဓာတ်ရှိရင်ပတ်စံတပြားမှမကုန်မဲ့ကုသိုလ်တွေကအများကြီးတော့အဲ့တော့ပတ်စံကုန်မှကုသိုလ်ရတယ်ဆိုတာစောစောက
ပြောရင်ဒါနကုသိုလ်တစ်မျိုးပဲဒါပေမဲ့ဒါနကုသိုလ်တောင်မှသီလလုံးရင်ဒါနကုသိုလ်ကပါပြီးသွားပြီအေးအဲ့ဒီတော့ပတ်စံတပြားမှမကုန်မဲနဲ့ကိုကုသိုလ်တွေအကုန်လုံးမရနိုင်တာလားရနိုင်ပါလားဒါကြောင့်တော်ကောင်းများအာကိုစရာဆိုလို့တခြားအာကိုရမှာလားကုသိုလ်အာကိုရမှာအေးမိမိဘဝစိတ်ဒီမင်္ဂလာဖြာဖြာတို့နဲ့ပြည့်စုံခြင်းရင်ဘသူအာကိုရမယ်ကုသိုလ်အာကိုရမယ်ဗျာတော်ကောင်းများရဲ့ကုသိုလ်ရှိမှစိတ်ဒီရှိမှာနော်အေးအဲ့ဒီတော့အဲတချို့သောပုဂ္ဂိုလ်ဒီရုပ်စင်အင်္ဂါနဲ့ချုံမော်လှပပြည့်စုံနေဆိုတာတခြားကြောင့်လားကုသိုလ်ကြောင့်အဲကုသိုလ်ကြောင့်များကုသိုလ်မရှိတဲ့ပုံကိုယ်ကြီးကြတော့တော်ကောင်းများရေရုပ်စင်းအင်္ဂါလာလည်းပဲတော်ကောင်းများမပြင်းရတာလားပြင်းရတာပြင်းရပါဘူးရှင်နစ်ခေလူတွေကတော်ကောင်းများကြီးမပြင်းညာဘူးလားပြင်းပါဘူးအာနေလို့အဲ့လိုပဲပြောအောင်ပါဘောကုသိုလ်နေတဲ့လူကပြင်းရတာဘောကုသိုလ်တော်ကောင်းများကြီးများရင်ပြင်းစရာမလိုဘူးဗျာတကယ့်ကိုကိုယ်နဲ့ဘာမှဆွေမတော်မျိုးမဆက်ကိုကမြင်လိုက်တာနဲ့ဩချစ်စရာခင်စရာနှုတ်ဆက်ခြင်းစရာတော်ကောင်းများရဲ့တကယ့်ကိုကုသိုလ်ပြည့်တဲ့ပုဂ္ဂိုလ်ကြီးဆိုလို့ရှိရင်မြင်လိုက်တာနဲ့ချစ်စရာခင်စရာခေါ်ခြင်းစရာပြောခြင်းစရာနှုတ်ဆက်ခြင်းစရာဆိုတာအဲ့ဒါကုသိုလ်ရဲ့အကျိုးပဲဒါကြောင့်တော်ကောင်းများကိုဒီကနေ့ကျေးဇူးပြုပေးတာပါတရားလေကုသိုလ်ရှင်ကုသိုလ်ရှိလေချက်တည်ရှိလေပဲအဲ့တော့အဲ့ဒီကုသိုလ်တွေထဲမှာလူရင်းကတော့ဒါနကုသိုလ်အဲ့ဒီထက်ပိုကောင်းတာကသီလကုသိုလ်အကောင်းဆုံးကုသိုလ်ကတော့ภาวนาကုသိုလ်ภาวนาကုသိုလ်ဒီကိုလည်းပဲတော်ကောင်းများကမကြိုးစားရမှန်းလားကြိုးစားမှာအဲ့တော့ภาวนาတရားအလုံးဒီအားထုတ်နိုင်နေဆိုကြတဲ့ကတော်ကောင်းများဦးဇင်းများဒီကံမကောင်းတာလားကံကောင်းတာအလုံးကံကောင်းနေဒါကြောင့်တော်ကောင်းများကဘယ်နေရာမှာပဲရောက်ရောက်မျက်စိကလေးမှိတ်ပြီးတော့တော်ကောင်းများကဝယ်လီနဲ့ထွက်လီကိုရှုမှိုက်နေမရဘူးလားနောက်ဆုံးတော်ကောင်းများကအိရာတွေမှာလည်းပဲတရားမှတ်လို့မရဘူးလားအာပစ္စံမလည်းကုံစီရမလို့ဘာမှလည်းပင်မန်းခံစီရမလို့အိရာထဲမှာနေရင်တောင်မှတော်ကောင်းမြတ်ဘာဝနာကုသိုလ်ရနိုင်တယ်ဆိုတော့ကုန်းနေပြီအဲ့တော့စင်ရတာတွေချွတ်တဲ့တာတွေလာမပြောနဲ့ကုသိုလ်ရခြင်းစိတ်ရှိရင်ရကိုရနိုင်တယ်ကုသိုလ်ရခြင်းစိတ်မရှိလို့သာလင်မရကြတာလို့ဒီလိုပြောရမှာပဲအေးဒါကြောင့်ဘာဝနာကုသိုလ်ဟာအမြင့်ဆုံးအမြတ်ဆုံးကုသိုလ်တောင်မှတော်ကောင်းမြတ်ရဲ့အိရာထဲမှာလဲလျောင်းနေရင်တရားမှတ်လို့မရဘူးလားဒါကြောင့်တော်ကောင်းများကအိယာဝင်ကန်ဒီမှာဆိုရင်လည်းပဲလဲလျောင်းရင်းနဲ့တရားမှတ်မယ်ဆိုရင်ခန္ဓာပါဆိုင်ရအောင်ခန္ဓာဉာဏ်ဆိုင်တော်ကောင်းများမိမိရဲ့ခန္ဓာဉာဏ်မဆိုင်ခင်တော်ကောင်းများတမာရီကလေးရအောင်ဝင်လေးဖြစ်တိုင်းမှထွက်လေးဖြစ်တိုင်းမှမှတ်နိုင်မရဘူးလားအဲဒီလိုမှတ်နေရကနေပြီးတော့တော်ကောင်းများကခန္ဓာဉာဏ်ဆိုင်လို့ခန္ဓာရဲ့ဖောက်ပြန်လာတဲ့သဘောတရားတွေကိုတွေ့မယ်ဆိုရင်အော်မိမိရဲ့ခန္ဓာကြီးကဖောက်ပြန်နေကိုကနေပြီးတော့ရှုမှတ်နေတယ်ဖောက်ပြန်နေသိတယ်ဖောက်ပြန်နေသိတယ်ဒီလိုလေးမှတ်နေမရဘူးလားဖောက်ပြန်တဲ့ရုပ်ခန္ဓာကြီးကလည်းဖြစ်ပြီးပြည့်လို့ပါသစ္စာသိတဲ့နန္တရားတွေကလည်းဖြစ်ပြီးပြည့်စည်နေလို့ပါသစ္စာအဲဒီလိုတော့ကောင်းများကြီးသိနေတဲ့နန္တရားတွေကလည်းပဲဖြစ်ပြီးတော့ပြည့်စည်နေသည့်အတွက်ကြောင့်ဒုက္ခသစ္စာပဲရှုတဲ့ဉာဏ်ကမဂ္ဂသစ္စာသိတာကနောင်ခန္ဓာမလာတာကနိရောဓသစ္စာကိုမျက်မှောက်ပြုခြင်းနဲ့ဆိုရင်မိမိတို့အိယာဝင်တဲ့ခန္ဓာတောင်မှတော်ကောင်းများကတရားအားထုတ်တတ်တဲ့အလေးချင်းလှုပ်သွားမယ်ဆိုရင်ဘယ်ရည်တာမှမသွားဘဲနဲ့တောင်မှတရားလူတရားမျက်ဤရနိုင်တယ်လို့မှတ်ပါအဲ့ဒီလိုနီးနဲ့ကုသိုလ်ကောင်းမှုများများမစုရမှလားစုရကုသိုလ်ကောင်းမှုများများစုပြီးတော့ကောင်းကျိုးချမ်းသာမင်္ဂလာတွေနဲ့တစ်လုံးတစ်ဝပြည့်စုံနိုင်ကြတဲ့ဩဘုဒ္ဓပုဂ္ဂိုလ်မြတ်ကြီးတွေဖြစ်ကြပါစေလို့ဆန္ဒပြုရင်းအပမဒိနာမမေမလျောမဘောမတန်ထထန်သောအပမရတတိတရားဖြင့်တံပါတိထကိုစီကိုငှပြည့်စုံနိုင်ကြပါစေကုန်တတိ